Along Minglava Piashi, Chisro, to be Chimon Mare, Dini, no song or not, in that no song, T. Piashina, County Pide, Chamasone, Yitindan, Rusu down Tare time, no, Piashina, County Pide, Lucino Jungide, Tinkan Saria, Yan Miare, Pianchi and Lucien, Pianchi, no. No biroma, along the material delay, computer tema, tabuchino, pitala me, era no ma, pen print look biroma, the chichin le, chiluya on, tinoani biro, the cerebral song you tolu yama pit bare. So the Tenanga Teniane, Tenia Matubu, Piata Kinga, the Nia Twet, Subiroma, no chanza chow the yado, nene. Academic Sanda, no, Pinya Yipine Saya, Lila Mu, Turu Ane, Turu Lupu Lude, Twejam, Tamu, Tinyare, Pine the Shide, Dini, Piashin, Quenpide, WBCF, ye, Sanda, now Piashin, say my secretary, Tine Piashina, County Pide, which no, and in Mine, Parama Paima, General Gonsam Pangutine, Dutia Paima, Mitasu Pangutine. Babilu dia senweni the less solution. Mitasu a chick and conlushin, attendoga, gondware. Mitasu and his sade, attendo suraga, Mitasu and his sada pide, Erajam Mitasu, Jone, the General Son Tachina, Pitbarelu, Erajamaniale, General Miai Pio Bibi, Dinia Shinai, the Pide Tibo, no, Pide Tibo. And no pine marchanaru a chen pew say a lady shin le a chen pew jabu no pro detect the body shin piasi chin the le no pro mikoni mipu shin le ching yalu shin eddie chang huchno ning a pure to abamelu ne pure chin le how we cannot sit down jabasu. Tesino Moto Patara Misotopia Shin, Digani, Nyati Goroshin Pia, County P, let Atamiruku Lampia Pusanto, John Goroya Namaro Chimon Javai, Patara Misotopia Shin, WBCF, Druye, Wingin Ye Sangan Mu, Atang, Goropia, Genomu Diniama, Dinyati, Nugabado, Tinja, Queen Pedo, John Le Guroguchi Sutin Mai. Tinja Kedamia Along, Pomator Kong, Dickening at Genoru to the Guasunu, Tampin Mekuro, yet the Matia, Nukapato, Pomator Kong, Shimpia, and Shindo, you know, Pin Genoru, yet Lema, Lucialet, Goroshimpia, County Mingla, Chapit and Aromuba, Mitasu, Atindo, Twet, County Mingla, Pisiro Muba, Pamisotopia Shin, Goroshin, Nukapadoa, Attention Biroma, the Gushi, the Dwejang. Nisi natural attention Jinma, County Mingla Pisipu, Goroyele way to Seka Anandeka, Yeshunama, and Sutang Chabadi Pamisotopia. Amen. Hobi General Mania Editi Yodware, no Piroma, the General Sao Julade, Palan Lujida Pide General Tepiro. The Matok Yebu Pide. Now, Picanchin, the 1 meal chin, Subiro, Yibare, and a Palan Lupata de Lusulushi, you know, Yulu Yabare, Suragochino, and the Piochin de, no, Mania, Hutani, Teningarini, Majaro, Sema, Marigu, na Sydney Penma, na Palandi, Nabra to Pianwin, and Arigu, Pianwi, Bibu, Genomitai, Cantabare, Melbourne, Malam, Don't say, Jorobo, no, you to Abu. She de, Adiga or the Saule, now Piashin, Nuso Mujamono, and Nagitara Pide, Yangone, Saidu, Ninero, Yankone, Lukaku, can you re? That met again Chindia, Bamalu, Batapian, Kine, Kamajaro, Batapian, Yine, Gui Ane Chedi, the two Tuilare, oh, the Vemadiluin, John. The two Bamalu Yire Haku Chindu Bata Pianeka Maku Ane Chedi, Minde, Diale, Bamalu, Pianeka Machero, the Ane Chedi, the two Miyare,
era le sayire suraka alung pi sungna ro ma phit nai ba bu le no era jaw sauk amya ji thwet la da khriyan gaung saung mu sura le sauk ka o thong ne chi pi ro thwet da na era ko ye amin ko ye di ta ne ko ye phwe si ne na kai ngi de gaung saung mu di a chang ko yi da de kha ma era chi khan pi yi da de kha ma thwet si da phit ba le lu hau bi chano ru de mani ya so chano ye gaung sing ka da đi nấu bánh của chân biến chi lưu xin đó chế khăn ốc mít bộ anh tờ lông sâu đấy khả mà ốc mít lù đấy đó ốc mít cả bê lâu tu ya mà lẽ bê lâu khanh khanh ya mà lẽ sura gì gì đấy mà ní ya cho nó biểu ra cả ốc mít cả gì sốt khét phết đấy ốc mít cả đó đi lưu ham miêu sulu xin đó mà ní ya lẽ cho nó rút phết thà ra đi tông lý chết lâu xí đấy, ở đây xí lưu xí đi lô cả này tất sang này đi xí lưu xí, cha cha mà khăn mũ tu đó, đó đi mà thắt bị rồi phết chín đấy, đó đi mà nấu xong mình nhà ngã thì đi nằm bắt cháo bộ, nấu cái bát đó, nấu cái bát đó cả, là mà thay lưu mà giàu, đó, sau đó chúng ta nói foundation, nấu cái bát đó, phết phụ ở gì đấy, đó. đi foundation đi ship đi đấy khả mà giờ rồi in sau đấy khả mà tranh đi thong làm mấy bà nghe bao nó đó bà đi này muốn man Malay sura ship đấy ở đây trong cho nó đuôi ông mấy cú là tiệt cha tên đồ mà bé phết phết nó mi thà su mà bé phết phết cho nó đuôi cả bà cú ông mấy anh này thà được lấy sura gì gì bà đấy sura mình nghe rồi đi cho nó đuôi biểu thà là phết bà đấy biểu xuyên mu mà bé này này ai đi cũng cho nó đuôi yên suy nghĩ toa là phết bà đấy sura bị đu cả sai mà lấy đóคนลุชินไปดูกาสายามเลยชินมิตรไปดูกาสายามเลยเลสามไปดูกาสายามเลยงามันเลยมาราคาตูคิดไม่มาเลยลูกอันนี้เนี่ยเรามาราคาตูเบ้งาเราเมียนั้นมันนี่เลยอะไรเลยจะนอรู้ยังมานะคิดไม่เลยสุดที่เขาเนี่ยที่เขาเต้นเมียผู้มิตาสุลิมียามิตาสุตาตมีดีจาร์มาdi nengan ma human rights ka yan miare na human rights ka yan miare khama khale di dong ma chano ru chai dalu song ma lu maya ro de apain di mya ji shi de era ku khale di ya le akhwin gong yu de chano amina ro no asia pya ni chano ru athu thapin bama pya ni australia america new zealand be phit phit yauk la de tu ya khale di ya era ku akhwin ai ji yu ni tala lu leนะมันนี่อะไรจนอามินบอกเนาะจนดีมามันนี่รอเลยมาราชินเลยคนทุกจ้าว่าจนอามินเบี้ยพิโอราพิเดะอะไรจนอะไรกูตัวว่าคุณไอ้ยี่เนี่ยอยู่ละเด็กขามาเจอร์มีบาดีอะกองดาไปพิษมากองดาไปบ้ามันสู้พิโอบุกายังเข็ดละเลยนะอังกฤษกาเลยจนรู้ที่ขลีดีอะปูโตละเลยอเมริกามีนี่เลยตินอะไรตัวว่าจนรู้มาติงแค่เรื่องฮาริกูจนตัวว่ากงลงตินลุยาเรื่องฮาริရှိလာတဲ့ခါမှာကြတော့ပို့ပြီးတော့ထက်လာတယ်အဲကြောင့်မိဘတွေကိုဘယ်လူယူတည်ရမလဲမိဘဒီကြောင့်ဒီကျေးဇူးတွေရခဲ့တယ်မိဘဒီသာခက်ခဲနဲ့နော်အမျိုးမျိုးကြော်ဖြစ်ပြီးတော့မှဒီတူးတဲ့နိုင်ငံမိဘမရှိလို့ရှိရင်မရောက်နိုင်ဘူးဆိုတာသူတို့ရတွေးတယ်မှမရှိတော့နော်အဲဒါကြောင့်ဒီဟာဒီကျွန်တော်တို့ဘယ်လူလုတ်ပြီးတော့မှအကျိုးတင်ကာကွယ်လို့ရမလဲဆိုအဲဒါကြောင့်မိသားစုနော်ကျွန်တော်တို့မိသားစုအခြေခံအောင်တိဆောက်ဖို့ရတဲ့အတွက်ဒါအင်မတန်မှလူတယ်ဆိုတာကိုကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်အဲဒါကြောင့်ဘယ်သူကစားရမလဲနော်ဘယ်လူစားရမလဲစသည်အပြင်အဲ့ဒါတော့ကိုထွင်နေတာပေါ့နော် so တရားတော်အိမ်ထောင်ကိုကျွန်တော်တို့တိဆောက်တဲ့အခါမှာဘာတွေနဲ့တိဆောက်တယ်လဲဆိုတာကိုကျွန်တော်တို့အကျဉ်းချက်ခဏလေးဖတ်ရအောင်နော်အပေါ်ဆုံးမှာကျွန်တော်ရေးထားတဲ့ကောရိန္သုပထမစာဆောင်ခန်းကြီး3အခန်းငယ်7-73ကောရိန္သုပထမစာဆောင်ခန်းကြီး3ခန်းငယ်7-73မှာတို့လို့ရှင်ဖတ်မယ်ထူတိုက်မြစ်ပေါ်၌ရွှေငွေကြောက်ကောင်းတစ်သားမြက်ပင်ကောက်ရိုးများကိုထပ်ဆင့်၍တိဆောက်သောသူရှိမြအတီးလှုပ်သောအလုတ်သည်ထင်ရှားလိမ့်မည်
Abeduni humuka popia ching ni yet di mi apin tinsha selling me. Ludain look do a lodi, abedu do a look pidigu, me di sit your son sanling me. To time it upon high, tassin you di south do jang. A jindu e a look di me e. Two to di a juku can yatling me. A jun to e a look di long john e. Two to di a shong can yatling me. Do dole mean and look again to the getting chindu yowling me. Now many a general a can set it ma. Foundation ga you should be there so I go general danger. At the foundation yet the dekama apoma general balo yamale apoma barine the south yamale sura imitama yiji de the major showing we chow gown in it south there the time yet been the go you in it south there song san jinga sisida ga mine siside sami boy ga mine pide shui chow gown and ma swing we chow gown the long matua would the pin me pin the go you the long to head era ba pyo le tu a apo pain ko sau lu de a pain ko pyo le ma te akhan ji khonit ma foundation ko pyo le no foundation wa mu yi la de yi ji la de le tai la de kha ma foundation ma kaung yin nga le twa meဟုတ်ပြီ foundation ကတော့ကျွန်တော်တို့ကောင်းကောင်းဆောက်ပြီးပြီကောင်းကောင်းရပြီအပေါ်မှာဘယ်လိုဆောက်တယ်လဲတနည်းအားဖြင့်ပြောလို့ရှိရင်ကျွန်တော်တို့ရဲ့ foundation ယေရှုခရစ်တော်ဖြစ်ပြီးပြီဆိုတော့ကျွန်တော်တို့ရပြီဆိုလို့ရှိရင်ကျွန်တော်တို့နေ့စဉ်နဲ့အမျှအဲ့ဒီဆောက်လုပ်ခြင်းကကျွန်တော်တို့ရဲ့အသက်ရှင်ခြင်းလို့ခေါ်လို့ရတယ်ခရစ်တော်ကိုယုံကြည်ပြီးတော့မှပေါ်ပေါ်တန်တန်အသက်ရှင်မလားရတယ်နော်ရတယ်ခရစ်ယာန်နာမည်ခံတော့ရတယ်ဒါပေမဲ့ယေရှုကိုရပြီးမှကျွန်တော်အထက်မှာယေရှုခရစ်ရှိတယ်ကျွန်တော်အထက်မှာတန်ရှင်သောဝိညာဉ်ရှိတယ်ကျွန်တော်ကတမန်တရားနှုတ်ကပတ်တော်ကိုယုံတယ်ဆိုလို့ရှိရင်ပေါ်ပေါ်တန်တန်နေတယ်ဆိုတာမရှိနိုင်တော့ဒီအထဲမှာကျွန်တော်တို့ကိုအမြဲတမ်းတမန်တရားဖက်မှာထိန်းချောင်းပြီးတော့ပို့ဆောင်တဲ့နော်တမန်တရားရှိတယ်နှုတ်ကပတ်တော်ရှိတယ်နော်အဲ့ဒါကိုကျွန်တော်တို့သိထားဖို့အရေးကြီးတယ်ဟုတ်ပြီဒုတိယကကောလောသဲခန်းကြီးနှစ်အငယ်6နဲ့9ကိုကျွန်တော်တို့ခဏဖတ်ရအောင်ကောလောသဲနှစ်6ခွန်ထိုကြောင့်တင်တို့သည်သခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းရှိလျက်ဤဥပဒေသားကိုခံပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းတဲ့ယေရှုတော်ကိုချီးမွမ်းခြင်းနှင့်တကွယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင့်လေကြတော့ဒါဘယ်လိုအသက်ရှင်ရမလဲဆိုတာဒီမှာအယံရှင်းတဲ့ကျမ်းစာကပြောတာကယေရှုကိုတင်တို့ယုံကြည်ပြီးပြီယေရှုခရစ်ကိုနှလုံးသားထဲမှာလက်ခံပြီးပြီကယ်တင်ရှင်အနေနဲ့ကျွန်တော်တို့လက်ခံပြီးပြီဆိုတော့ဘာလို့ရမလဲတဲ့ထိုသခင်၌စိုက်ပျိုးခြင်းထိုသခင်၌အုတ်မြစ်တည်ခြင်းထိုသခင်၌တည်ဆောက်ခြင်းအဲ့ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံကနော် engineering architect တွေကတိတ်ပြီးတော့မတော်သေးတဲ့အတွက်ကြောင့်ဥပမာစေတန်စီပီနော်မြန်မာလူမျိုးတယောက်ကိုစေတန်နဲ့အင်ဆောက်ခိုင်းနိုင်ငံခြားသားကိုစေတန်နဲ့အင်ဆောက်ခိုင်းကျွန်တော်ထင်တယ်တူမှာမဟုတ်ဘူးအဖေလူလေဘယ်လိုလှအောင်ဆောက်မလဲဆိုတာအရေးကြီးတယ်အိန္ဒိယမှာကျောင်းတက်တော့အိန္ဒိယဆောက်အောင်ကျွန်တော်စိတ်ပြက်တယ်အားလုံးကပေါင်မုတ်လို့ပဲဆိုတာပရင်းပုတ်တေးသေးလေးအဲ့ကလုံးဝလှကိုမလှဘူးဗမာပြည်ရောက်တော့အများကြီးစိတ်ချမ်းသာသွားတယ်အဲ့ကြောင့်ကျွန်တော်ရဲ့ professor ကြီးကိုကျွန်တော် graduation မှာတရားဟောဖို့ခေါ်တော့သူကရန်ကုန်မရောက်ဘူးတော့ရန်ကုန်ကတေးသေးလေးလို့ထင်တာရောက်လာတော့ဟာရန်ကုန်ကကြီးသူဟာလည်းသူကရှေ့အဲ့ဒါကအမှန်တမ်းမှအရေးကြီးတယ်
ทูตะคินได้ใส่ยูจินที่สองจินชีบาลีตัวนี้ดิดันที่อะไรคำว่าจะเราเองก็รู้ว่าเจนที่เป็นว่าโอลามันจะรู้มันตีเนี่ยน้ำเลยไอ้ยี่ที่เราบ้านเนี่ยไอ้เนี่ยมันจะรู้บ้านเนี่ยสอบจะรู้อุชามันเป็นอะไรไอ้นี่มุยดันบูดีเนี่ยไล่เอาบาปสิดีกว่าจะรู้ว่าเราเซตันสุดที่สุดนะชิตาโนเลยกูมองเสร็จเดินตามตัวสานี่เป็นดับเบิลเนี่ยเชื่อเลยดูอินอุเซตันเนี่ยขั้นไปเอาตัวสอบนี่ก็บอกสุดจะรู้ที่สาวชินนี่อุปถิตาอุคันยูวิริยะนะอินว่าตินท่าที่บาลีเลสเป็นตินท่าจะนั้นมิสเซตไปประมาณนี้ปีเกเรนทำในเซกคนมาฟิลิปปิโอวดาซาบุจะนั้นรู้มูรสองที่กุลีลาให้เดี๋ยวนี้เดี๋ยวดีนี่เลยโคโลเตกูนั่นเลี้ยลงลีลาให้ในขามาโคโลเตโอวดาซาเยเนเชการอันโอเสียกูก้าวเนี่ยสุดที่นี่มาคาริดโดไนสุบิโรมาตูเปียวนี่ละพี่ดิสุดยงจีชินเมียนสวาสวยลันเลียเจสุโรกูชิมุนชินเนตกว่าเลยวันตาไลดาคริสโตเทมาวันตาไลดาคริสโตเนี่ยอัตชิญญาวันตาไลดาจโนเทมาคริสโตชีเจสุโรกูชิมุนเลียไปเลยยงจีชินตูปัวปิส่งเลียทูตะคินในจินเลจาโลยงจีชินเลตูปัวนั่นเองนะยงจีชินเลตูเต็นนั่นเองสุรากูจโนดูตุยาเดนเอาตะเช็ดกาปิตยุดุติยสาสองปิตยุดุติยสาสองขันจีติดขันเงงาการนิบิโรคนนิดทีปิตยุดุติยสาสองขันจีติดขันเงงาการนิบิโรคนนิดพันเมทูตุอลุงหาตินดูดียงจีชินดุนตีละกุลกังตีละในปิญญากุลกังปิญญาในกามกุงချုပ်တီးခြင်းကို၎င်းကာမဂုဏ်ချုပ်တီးခြင်း၌တေးခံခြင်းကို၎င်းတေးခံခြင်း၌ဖျားဝတ်၌မွေလျော်ခြင်းကို၎င်းထိုမွေလျော်ခြင်း၌ညီအကိုစုံမဲ့ခြင်းကို၎င်းညီအကိုစုံမဲ့ခြင်း၌ချစ်ချင်းမေတ္တာကို၎င်းအလွန်ကြိုးစားအားထုတ်၍ထပ်ဆင့်ကြလောလားဘယ်လိုလုပ်ပြီးတော့ဗာဒီနဲ့ဘယ်လိုစောက်ရမလဲဆိုတာနော်ကျွန်တော်တဖြည်းဖြည်းတူတက်လာဆိုတော့ကျွန်တော်တို့ခရိယန်ကျွန်တော်တခုကျွန်တော်ပေါ့နော်ကျွန်တော်တက်သိခံခြင်းနဲ့ကျွန်တော်သိလာတာကဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ background ကဘာသာရေး background ဖြစ်တယ်ကျွန်တော်အမိဖက်ကအမိရဲ့အဖေပေါ့နော်အဖိုးကကျွန်တော်တို့ယူမှာပထမအုံးဆုံးသော Baptist pastor ဖြစ်တယ်ကျွန်တော်အဖေကလည်းပြောင်းလဲပြီးတဲ့အခါမှာကျွန်တော်အဖေကတကယ်စီကံသမားလူငယ်ဖြစ်ကြတဲ့ကရွာလူတွေကရန်အားကိုတယ်မြို့နယ်ဘာငယ်ပေါ့နော်ဘာသာရေးမှာအများကြီးသူပါဝင်နိုင်ခဲ့တယ်ဆိုတော့နောက်ပိုင်းမှာသူပါစတာဖြစ်လာတယ်ကျွန်တော်လည်းပါစတာဖြစ်လာတယ်နော်ကျွန်တော်ညီလည်းပါစတာဖြစ်တယ်ကျွန်တော်ညီမလေးလည်းအမှုတော်ဆောင်တယ်အမှုတော်ဆောင်မိသားစုပေါ့နော်ကျွန်တော်တို့စီမှာဘောနဂန်လှူရှားမှုဒီရောက်လာတဲ့အခါမှာကျွန်တော်တို့အတွက်လက်ခံဖို့အရန်ခက်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဘာသာရေးသမားတွေဆေးလိပ်အရက်လုံးဝပဲမရှိဘူး။ဆိုတော့အဲ့ဒီလောက်ကိုဟုတ်နေပါတယ်လို့စဉ်းစားရင်းနဲ့အဲ့ဒီလူနဲ့ပဲအသက်ရှင်တာနောက်ပိုင်းမှာဘောနဂန်လှုပ်ရှားမှုတွေရောက်လာတဲ့အခါမှာကျတော့ဒါတွေကအချီးနှီးပဲကျွန်တော်တို့လည်းလွယ်နဲ့မမြင်နိုင်ဘူးအဲ့ဒါနဲ့ခရစ်တော်ကိုလက်ခံတဲ့အခါမှာအဲ့ဒီကနေတဖြည်းဖြည်းနဲ့ကျွန်တော်ရဲ့ဝိညာဉ်နော်ကျွန်တော်ရဲ့စိတ်ဓာတ်ကျွန်တော်ရဲ့အပြုတ်အမူပေါ့နော်စသည်အားဖြင့်နော်တူးတက်မှုကိုအမြဲတမ်းသိတယ်နှုတ်ကပတ်တော်လည်းအဲ့ဒီတိုင်းပဲနော်အရင်တုန်းကတော့
အဖိုးကပဲကျန်းစာအုပ်ရှိတယ်လေတရွာလုံးမှာကျန်းစာအုပ်ရှိတဲ့လူမှမရှိတာအဲ့ဒီချိန်တုန်းကကျန်းစာအုပ်မှမရှိတာခိုးပြီးတော့ဖတ်တယ်သူကတော့မီဇိုးလည်းရှိတယ်ဟာခါလည်းရှိတယ်ဖလန်လည်းရှိတယ်နော်ကျွန်တော်ဘယ်လိုဖြစ်နေသလဲဆိုတာကျွန်တော်သိတယ်နော်ပြောချင်တာကဘာလဲဆိုလို့ရှိရင်လူတဦးတယောက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘယ်လိုတိုးတက်နိုင်တယ်လဲနော်ယုံကြည်ခြင်းဘယ်လိုတိုးတက်ရမလဲဆိုတာတော့ subject တစ်မျိုးပေါ့နော်ပြောအจิตကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အသက်တာကိုနေ့စဉ်နဲ့မျှနော်နာရီနဲ့နော်စောင့်နေကြတယ်ဟိုးတစ်ချိန်လုံးကလို့ဟိုလွန်ခဲ့တဲ့9နှစ်10နှစ်တုန်းကလို့ဒီနေ့အထိတိုးတက်ဖို့မရှိလို့ရှိရင်ကျွန်တော်တို့ကကြာစင်းနေတယ်လို့အင်ခေါင်းမိသားစုအသိလို့နော်အဖွဲ့အစည်းတိုးတက်မှုစုံလုံးမှုဆိုတာကကောင်းဆောင်တဲ့ပုံမှန်မှုတွေအိမ်မှာလည်းဖခင်မိခင်ပုံမှန်မှုတွေအားလုံးဒီကျက်တဲ့နေနဲ့ဆိုရင်လည်းမစဲဟာဘာလဲတော့ပါရရှိမှာပဲအဲ့ဒီရရှိမှာပဲအဲ့ဒီကျွန်တော်တို့တာဝန်ရှိတယ်ဘုရားရှင်ကကျွန်တော်တို့တာဝန်ပေးထားတယ်လေထိန်းသိမ်းမှုကကျွန်တော်တို့ကတာဝန်ယူရဆိုတော့ဒီကဘာဒီဘယ်လိုထပ်ဆင်ရမယ်ဆိုမဲ့ချင်းမမချစ်ချင်းမြတ်တာရှိတယ်ဗီဒီယိုထဲမှာရှိတယ်ဒါအဲ့ဒါလေးကိုစဉ်းစားပြီးတော့မှကျွန်တော်တရားလေးထည့်သွင်းထားပြပါတယ်နံပါတ်1ကဘာနဲ့ဆောက်ရမလဲကျွန်တော်တို့မိသားစုယုံကြည်ခြင်းနဲ့ဆောက်ဖို့ရည်ကြီးနော်ဘုရားသခင်ကိုယုံကြည်ကိုးစားခြင်းနော်ဘုရားသခင်ကိုယုံကြည်ကိုးစားခြင်းတနည်းအားဖြင့်ပြောမယ်ဆိုရှင်ကျွန်တော်တို့မိသားစုအားလုံးနော် born again ကင်ခြင်းစိတ်ချရတော်သူများဖြစ်ပေါ်ရည်ကြီးကျွန်တော်တို့ကြီးလာမှလုတ်ဖို့မဟုတ်ဘူးအဲ့ဒါကြောင့်ခဏပြောတယ်ဒီကလေးတွေလည်းသူတို့ခလေးဖြစ်တဲ့အချိန်မှာယေရှုခရစ်ကိုသူတို့ရဲ့နှလုံးသားထဲမှာယုံကြည်လက်ခံနိုင်တယ်ဆိုလို့ရှိရင်အဲ့ဒါအကောင်းဆုံးပဲပြရတာလည်းမခက်ဘူးကျွန်တော်တို့ချင်းတောင်မှာဗမာပြည်မှာကဲတင်ချင်းတင်တန်းပေးလို့ရှိရင်တချို့ကတပတ်4 ရက်လောက်ကအပြစ်အကြောင်းတင်ကြမယ်ဘာညာပေါ့အမျိုးမျိုးပေါ့ဒီကလေးတွေတင်ရတာနော်မိနစ်ပိုင်းပဲလူတွေဘာဖြစ်လို့လဲသူတို့ကြားရတာချက်ချင်းယုံကြည်နိုင်တယ်လက်ခံနိုင်တယ်နော်ဘယ်ဟာကအပြစ်လဲဘယ်ဟာကဒုစရိုက်လဲဘယ်ဟာကအကုသိုလ်လဲဆိုတာသူတို့ခဏလေးနဲ့သိတယ်အဲ့ဒါကျသူတို့ရဲ့နှလုံးသားထဲမှာဘာယုံကြည်ရမလဲဆိုတာပြောလိုက်လို့ရှိရင်ဖွင့်လိုက်လို့ရှိရင်သူတို့ချစ်ချင်းလက်ခံဘယ်သူကိုယုံမလဲယေရှုကိုယုံအဲ့ကြောင့်ခလေးတွေကဘုရားကျောင်းမှာသူတို့ရတာကသူတို့အယမ်းပြောတယ်ဆရာမကဘာပြီးခဲ့တယ်လဲကျမတို့ကိုယေရှုကိုယုံကြည်ရမယ်လို့ပြောတယ်အဲ့ဒါလက်တွေ့စမ်းသပ်ကြည့်လို့ရတယ်အဲ့ကြောင့်သူတို့ foundation ခိုင်သွားပြီဆိုလို့ရှိရင်အဲ့ဒီယုံကြည်ခြင်းမှာတိုးတက်သွားပြီဆိုလို့ရှိရင်သူတို့ကပြောစရာမရှိတော့တိုးတက်လာတဲ့အခါမှာဖခင်ကိုယုံကြည်တဲ့မိသားစုအနေနဲ့တိုးတက်လာမယ်နှုတ်ကပတ်တော်ကိုယုံကြည်တဲ့သူအနေနဲ့တိုးတက်လာမယ်အဲ့ဒါကိုဖခင်ကိုယုံကြည်ခြင်းအဲ့ကြောင့်ကျွန်တော်စာလံ118အငယ်16နဲ့19မှာကျွန်တော်တို့ဟိုတကလည်းဖတ်ပြီးပြီဘာလဲစာလံ118အငယ်8နဲ့9မှာထာဝရဘုရား၌ခိုလုံခြင်းသည်လူကိုကိုးစားခြင်းတဲ့တာ၍ကောင်း၏ထာဝရဘုရား၌ခိုလုံခြင်းသည်မင်းကိုကိုးစားခြင်းတဲ့တာ၍ကောင်း၏ဒီမှာကျတော့ဘာမဆိုရနိုင်လေကျွန်တော်တို့ကအခုကျွန်တော်မေးလေးနော်ဆရာထံတောင်ရဲ့သားလဲဆရာထံတောင်ကဘာတင်ပေးလဲဆိုလို့ရှိရင်ပပဝါလူချင်းနေပပမမရှိဘူးလေအိမ်မှာမရှိဘူးလက်စမလို့လုံးမလဲဘုရားကိုဆုတောင်းဘုရားပေးနိုင်တယ်နော်ကျွန်တော်အမျိုးသမီးကအခုသမီးအငယ်ဆုံးနော်သမီးအငယ်ဆုံးကိုအမြဲတမ်းပြောတယ်အမေသားလူချင်းနေဟုတ်ပြီမင်းအဖေမတောင်းနဲ့အမေကိုလည်းမတောင်းနဲ့အောင်ဘုရားကိုတောင်းနော်ဘုရားကိုတောင်းဘုရားတောင်းလို့ရှင်ကောင်းကင်ကနေပြီးတော့မုံချပေးမလားဒုံဆိုတော့မုံချပေးမလားမချပေးဘူးလေမုံဝယ်ဖို့ပိုက်ဆံဘယ်သူစီကနေဘယ်လူလာမလဲဆိုတာလည်းကျွန်တော်တို့မသိဘူး
ဒါမဲ့ကျွန်တော်တို့လူအပ်တဲ့အချိန်မှာပေးတဲ့ပိုက်ဆံကဖခင်ကကျွန်တော်တို့ကိုအဖေပေးတဲ့ပိုက်ဆံပဲနော်အဲ့ဒါကြောင့်ခလေးဒီလေဒီဟာဘယ်ရတယ်လဲဟဲ့လားငါမင်းကိုဝယ်ပေးမယ်ခက်တယ်မလို့လားဟဲ့လား store မှာဆိုင်တွားမယ် shopping mall တွားမယ်အကုန်လုံးရှိတယ်ခလေးတွေကလည်းဘယ်လိုလုပ်ပြီးတော့ဖခင်ကိုကိုးစားလို့ရတယ်လဲဆိုတာကျွန်တော်တို့တိဆောက်ရမှာဖြစ်တယ်သူတို့ကြီးလာတဲ့အခါမှာတက်ကတူတွေရောက်တဲ့အခါမှာကြတော့ကျွန်တော်တို့ပြောလို့ရတော့မှာမဟုတ်ဘူးသူတို့ယုံကြည်တဲ့အတိုင်းသွားတော့မယ်မနေ့ကကျွန်တော်ဥပမာလေးပြောသလိုပေါ့အမေရိကဥပမာလေးပြောသလိုပေါ့ကလေးတုန်းကတော့အော်ဟုတ်ကဲ့ဘုရားကျောင်းသွားမယ် Sunday school တက်မယ်ရန်ပြောတယ်ကြီးလာတဲ့တက်ကတူလွတ်လပ်စွာတွေးခေါ်တာကသူတို့ကိုလွှမ်းမိုးလာတယ်သူတို့ရဲ့ DVD တောင်မှကျွန်တော်ကိုပြောသေးတယ်ကျွန်တော်လဲဒါမျိုးတိတ်ဆိတ်မဝင်စားတော့ဒါဝယ်လဲမဝယ်ဘူးသူတို့ကလည်းမပေးဘူးဒါရှိတယ်တဲ့ဆရာကြားဘူးသလားတဲ့ဟုတ်ပြီယုံကြည်ခြင်းမှာကျွန်တော်တို့တိဆောက်ဖို့ရည်ကြည်တယ်ဘုရားသခင်ကိုယုံကြည်ရမယ်ယေရှုခရစ်တော်ကိုယုံကြည်ရမယ်တန်ရှင်းသောဝိညာဉ်တော်ကိုယုံကြည်ရမယ်နော်အဲ့ဒီယုံကြည်ခြင်းကိုကျွန်တော်တို့ခလေးတွေကနေစပြီးတော့မှကျွန်တော်တို့ပြုထောင်ရမှာဖြစ်ပါတယ်ဆိုတာကိုကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်တုတ်တန်ကျမ်းအခန်းကြီး3အငယ်9ကနေပြီးတော့10နော်ဒီကြားထဲမှာလည်းရှိတယ်ဟိုဖက်ပြကြည့်တော့အော်ပါစာလံ120ကိုငယ်တိအဲ့ဒါတော့မှဖတ်ရအောင်နော်တုတ်တန်ကျမ်းခန်းကြီး3နော်အလွတ်တော်မှရမှာပါကျွန်တော်တို့အလွတ်ကြတဲ့ကျမ်းချက်တွေပါထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ကိုးစားလို့ကိုဉာဏ်ကိုအမြင်မပြုနှင့်တွားလျာရာ၌ထာဝရဘုရားကိုမျက်မှောက်ပြုလို့တို့ပြုလင်တင်းဤလမ်းခရီးတို့ကိုပဲ့ပြင်တော်မူမီငါသည်ပညာရှိဟုကိုမထင်နှင့်ထာဝရဘုရားကိုကြောက်ရွံ့၍ဒုစရိုက်ကိုရှောင်လို့တို့ပြုလင်တင်းဤအကျော်တို့သည်အာတန်၍အယိုးတို့သည်ချင်းစင်နှင့်ပြီးကြလိမ့်မည်တင်းဤကိုဥစ္စာနှင့်အဦးသေးသောအသေးအနှံရှိသမျှကိုထာဝရဘုရားအားပူဇော်လို့တို့ပြုလင်တင်းဤစပကြီးတို့သည်ကျွယ်ဝ၍စပစ်တင်းနေရာတစားတို့ကိုအတစ်တော်စပစ်ကြီးရှန်နေမည်ဖျားကိုဘယ်လိုအားကိုရမလဲအဲ့ဒါအခန်းငယ်တိတ်ကနေပြီးတော့ဖတ်လို့ရှိရင်ကျွန်တော်တို့နောက်ပိုင်းမှာကျွန်တော်တို့တိုင်းရင်သားချင်းတစ်တင်တို့ဟာခါတို့မှာကြတော့ခေါင်းစဉ်ကလူငယ်ဒီအတွက် instruction ပေါ့နော် line ညွှန်ချက်ဆိုပြီးတော့မှခေါင်းစဉ်တက်ထားတယ်လေအဲ့ဒီမှာဘာတွေ့ရတယ်လဲဆိုလို့ရှိရင်နော်အပေါ်မှာလဲတစ်စာတွေတွေ့ရတယ်နှလုံးသားထဲမှာရေးပါဘုရားသခင်ရှိမှလူရှိမှမျက်နှာရလိမ့်မယ်နော်ယေရှုကစားလိမ့်မယ်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားပါနော်ကိုးစားခြင်းယုံကြည်ကိုးစားခြင်းအဲ့ဒါကိုပြောတယ်နောက်ပြီးတော့သူတို့ရဲ့လက်တွေ့အလုပ်လုပ်တဲ့အခါမှာဒုစရိုက်ဆိုတာအပစ်ဆိုတာမကောင်းတဲ့အရာဆိုတာလုံးဝမထီရဘူးမလုံနဲ့စသည်အပြင်ပေါ့နော်အဲ့ဒါကိုကျွန်တော်တို့သိဖို့အရေးကြီးတယ်အခန်းငယ်9မှာကျတော့ပေးကမ်းခြင်းနော်ပေးကမ်းခြင်းကိုပြောတာဖြစ်တယ်အခန်းငယ်9မှာ9နဲ့10မှာအဲကြောင့်ခလေးဘဝကနေစပြီးတော့ပေးတက်တဲ့လူဖြစ်ဖို့အရေးကြီးတယ်နော်ပေးကမ်းခြင်းကိုပေးတက်တဲ့လူဆယ်ဖို့တဖို့ဆိုတာဘာလဲဆိုတာသိဖို့အရေးကြီးတယ်ဆယ်ဖို့တဖို့ဘုရားကျောင်းရောက်ရမယ်ဗိမာန်တော်ကိုအရောက်ယူလာရမယ်ဆိုတာကိုငယ်ငယ်ကလေးကကျွန်တော်တို့တင်ပေးရမှာဖြစ်တယ်နော်အဲ့ဒါဘုရားကိုဘယ်လိုယုံကြည်အားကိုးရမလဲဘယ်လိုကိုးကွယ်ရမလဲနော်ဘုရားတရားပင်မှာကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲစာလံ121အငယ်1မှာကြတော့ထာဝရဘုရားဒီအင်ကိုစောက်တော်မမူလင်းစောက်တော်သူတို့ဒီအချင်းနေလှုပ်ဆောင်ကြတယ်ဆိုလိုတာကကျွန်တော်တို့ရဲ့မိသားစုမှာဘုရားသခင်မပါလို့ရှိရင်ကျွန်တော်တို့ကတနည်းကြလို့ရှိရင်ပစ္စည်းမဲ့လူတွေပဲဆိုတဲ့သဘောဖြစ်တယ်အဲ့ဒါကြောင့်ယုံကြည်ခြင်းနော်ဘုရားကိုယုံကြည်ခြင်းယေရှုခရစ်တော်ကဘာလို့ပေးတယ်လဲကျွန်တော်တို့မိဘတွေရှင်းပြတတ်ရမယ်အသင်းတော်မှာရှင်းပြတတ်ရမယ်ပြောတတ်ရမယ်ကျွန်တော်တို့မှာပြောစရာရှိဖို့အရေးကြီးတယ်နော်ကျွန်တော်တို့မိသားစုကိုနှုတ်ကပတ်တော်နဲ့နော်ဘုရားသခင်ကိုယုံကြည်ခြင်းနဲ့နော်အကောင်းဆုံးကျွေးမွေးနိုင်တဲ့လူဖြစ်ဖို့အရေးကြီးတယ်ကျွန်တော်တို့မိသားစုမှာ Bible study ဒီကျွန်တော်တို့တစ်ပတ်မှာ2ခါလောက်နော်ကျွန်တော်လုပ်ပေးတယ်အခုတော့ကျွန်တော်သမီးငယ်ဆုံးလဲကြီးလာပြီဆိုတော့သူမူလတန်းဘဝတုန်းကတည်းကကျွန်တော်တို့လုပ်ခဲ့တာအဲ့ဒါကျွန်တော်ကျောင်းသားတွေကိုလည်းပြောတယ်ကျောင်းသားတွေနဲ့စာတွေဆွေးနွေးတဲ့အခါမှာ
มีนี่ว่างัดตมีมีคนทุกด่าเราสิ้นดองมาทุกในเจ้าหูนะแต่มีคนทุกไรลูกชิ้นตอลิสินใส่มีคนที่ทุกเลยนะเราไปมาเจอตัวเช็ดตัวลามาที่บุมีคนเล่นมาทุกชิ้นเอานะลูเดียนเนี่ยจีลาลูกชิ้นสินจินลาเรวเดี๋ยวมีอะไรลูกชิ้นเชื่อเสียไปซาเดียเป็นจังดิมาจังว่าพิจิตรเลสินพยาตะขินมาปาลูกชิ้นเองทองมิตาสุขะมาพิดบูสุรากูจนรู้เตะเสียบุยงจีเชนจีชุกริกะบาลูปีเดเลยตัวน้องปีเดชนรู้ด้วยกุศลติขันปีเดเชนเปียนท่ามีอะไรเยซูคริสต์บัตุเล่บาลูปีเดเลยแต่ชินเอาวิ่งนอกบัตุเล่บาลูปีเดเลยจนรู้เย่ยงจีเชนคริสเตียนดีเย่ยิบุยะยงจีเชนจนรู้ติดาบุมันทำมาอีจีเดดูดิอาเช็ดตัวอย่างเนาะกู้กวยชิงกู้กวยชิงกูจะเปียวท่าเลยโยฮันคันจิเลอังเงินเสตตงเสเลขณะพยางเนาะอย่างเงี้ยเราจันสาตันในสงจนรู้พัดตัวไหมโยฮันคันจิเลขันเงินเสตตงเสเลกู้กวยตัวตุมันตมียดูดีเขมีโรกูนางวิ่งเงินละกังติดสานละกังกู้กวยยะเมอเชงกาลาดีลายุยคุปินยาวเลชีเจ้ามุกาทุตุกูเกวโตตรูกูพยาตะคินดีอลูชิโรมุอีพยาตะคินดีนางวิญญาณพิดโรมุอีพยาตะคินกูเกวโตตรูดีนางวิญญาณเนี่ยละกังติสาเนี่ยละกังกูเกวยามิหุเมงโรมุอีนะกูเกวชินสุดาจนเราพยาชินะจนเรามีลูกไม่ยาบุนะพุทธบาตาดีรู้จนเราดีมาตุยยกจีมีบิโรมาจนเราตุชิมากูเกวดามโหเดด้วยจังลูดียะกูเกวชินกูโป๊ะโป๊ะดันสินสายจะตั้งใจในพุทธบาตาดีอาบาปิโอเลสันคือเราครียันดีเราพิจารณากุยเรนี่ยมายันเบปุ๊บดันนี่ตลาดลูนะช่วยดูดีอาอิสซีกลาไทยพอมาไทยนะใจได้ดีบางอย่างพิจารณาตัวพิจารณาชิคุลุชินตัวไทยเนี่ยนี่สิเดลิบ้ามาไม่รู้ยาวไทยนี่สิเดยกจ้าไทยนี่สิเดมิงกะลีไทยเนี่ยนี่สิเดกลาไทยลุงว่ามันตรงยาวนะแชมเปี้ยนพอมาไทยเนี่ยพิจารณาคิดเนี่ยพอมาไทยเนี่ยอะไรเราท้าไล่บ้างจนเราดูคลีดีอะพยากูนะเบลูกูกวยยามเลสุระจนเราดูมีบาริกูจีระนะเบลูกูกวยเดเลนะอภิยะเบลูกูกวยเลอมียะเบลูกูกวยเดเลนะจีนี่แหละอะไรจังกูกวยชินนะจะสารันตุ้งเสกคนนี้อังเกลีเลจนเราดูมาเทท่าเลยนะท้าวรัพยาไหนมุ่ยเหลียวจินชีโร่ตู้พิวลินเส้นนลงอลูปิสุงยาตัวขวินกูปีรอมุมีแต่นี่คนนี้มามุ่ยเหลียวจินสุระจนเรามีอะไรเปล่าตัวอะไรบ้านเนี่ยมุ่ยเหลียวท้าวรัพยาไหนมุ่ยเหลียวเลยสุระบ้ากูเปล่าตัวเลยนะตู้กูกูเกยชินไหนตู้กูสุดท้องชินไหนตู้กูชิมอนชินไหนสาดีอาพินมุ่ยเหลียวจินนะพยาตะเขียนในมุ่ยเหลียวจินสุระบาเลยโลกในมุ่ยเหลียวจินสุระก็ขณะนี้เนี่ยยากแกกูนายว่าเชิงไปไหมฟงกับซาจ่าFacebook จีชินเนี่ยลูจีเกมลูกชินเนี่ยลูลูบางอย่างลูกชินเนี่ยลูลูสุดสินนายว่าฮ่ามาเลยเสียลูกบ่าวนายว่าเรายันเนี่ยเลยลูกบ่าวฮอบบี้กูรู้นายว่าเนี่ยจะเราดูจูซายอ่ะฟรีแบบฟงแบบดูแบบผิดแบบผิดลูกยันแกฮอบบี้นายว่าสุดท้องอย่างฮ่าใจไม่รู้นะนายว่าสุดท้องนั่นมาเลยนะโลกามามุ่ยเหลียวจินสุดาจินดอกมาเบลกัวทะเลสุดาเลยนะจันทร์สาพัดจินฉะนั้นเลยมันเนี่ยท่าสุดท้องเพราะมาจันทร์สาพัดนะแต่นายเราเชิงอยู่สุดท้องได้ขามาพยาธิกินเนี่ยสกัดอยู่เลยจันทร์สาเนี่ยพัดได้ขามาพยาก็สกัดอยู่เลยจนขันอยู่เลยแล้วไม่ยินเลยยังไงเนี่ยฮะยังไงลูกแค่ขณะฟงชีเลยองค์กว่าฟงชีเลยดอกอเมรินายเราไม่จีมีบุญคนนั้นนายสาดชิดนายคุยบิดตัวพี่อเมริอะไรดอกมาอาไม่ยาตีบุทัดลูกชินดีเลยยงตัวจริงตันเดมุลุจนอุปมาเปียวจินนะครับบาเลสจันทร์สาพัดดานใน Facebook พัดดาดองมาเบลกว่าเลยพยานในมุ่ยเหลียวชิงกับจนรู้ยังปีศาจชินพิยาอาเมนจนรู้ว่าเอริยเทมาวินบุยจีดี
ท้าวราพยาในมุยเลียวจินกูกวยจินในสุตองจินในนุกปัดโดนในมุยเลียวจินนะนุกปัดโดนในมุยเลียวจินเอดีอายาดียะเลยจนรู้มิตาสุกูที่สักดาผิดเดเมื่อนั้นจนรู้ไม่มาในงานมาตีเดแต่งกุเรียจัดลังกะจนรู้กูตัวลีล้วนมูเดภาษาดีขณะเปียวราบโนจนรู้เองมาตัวไปรสุดต้องอินดอมะเบจิงลามเลยเสียชินนายอามีลาโนเอ็นะต้องมาตึกไม่จ้าบูนะเสียงอามีเราเบจิงยามีนะอภิลุเลยเอ็ดีมันแต่งกินอ่ะกุเรียกาเนี่ยนอกมากุเรียกาดิชีนะกุเรียกาเป็นไหนเลยนั่นไหนตรงไหนแต่จริงอ่ะฉันว่าเองบินามาพายเดียวฮ่าอย่างเองไงเดี๋ยวนี้อภิลุเลยมันเนี่ยเองมาเปียวบุละเอ็งมาเปียวเราไม่พูดมาเอ็กด่าเนี่ยมาเรื่องอะไรด่าเนี่ยกูเรียกยันจีจินว่าคุยเนี่ยเวเลยด่ามาคงมาชินจีเลยด่าเนี่ยมันเลยโตเลยด่ามาคงมาชินมูลินอ่องจีไหนเนี่ยแต่แม่มูลินอ่องสู้มาตองมูลินอ่องจันทร์สาปัดเลยสู้ตองเลยพิอาชิกุเลยแต่ชินสู้เลยยังแค่เดียวฉันรู้เลยดิมาลูกจะลำดีบุญาลุงบอกสู้ตองสู้ไปแล้วตะขาดเลยลูกเด้แต่แม่งยาลุงบอกสุดร้อนนะกูนายสารมันเนี่ยตนายนนายอลุนส่งนายเว้กูจะเสร็จนี่ติดนี่งานไหนแล้วบ่ตรงเลี้ยงงานไหนแล้วจะส่งไหมแต่แม่แต่ช้าลูกแต่ช้าเนี่ยเปียวไม่สลินเลยจนรู้เป็นยังไงอะไรจังมุ่งเลี้ยวเชงกูจนรู้ติงผู้ยี่จีเด้ยอชูเย่สารจนขณะเปียวราพิดเด้งานเนี่ยงานเองตัวเองตามยังพิดเลี้ยงท้าวราพยากุตาวุฒิบามีสุบิโรมาเปียวท่าเด้ตัดยาเชกะโอ้ sorry ตัดยาเชกะพยาตะคิงกูเจ้ายุนชินสาลันเตียนเสชิดกูพยามีอาชีพมีมิตาสุเนปัตตบิโรมาดิเจนเชกะจนรู้ยี่จีเดติเช็ดพิเดเตียนเสกุเนเตียนเสชิดกะอเซตเลพิเดประมาเตียนเสคนจารอเองเศร้าชินหมดเนาะจนรู้เย่ครีมมิตาสุเองเศร้าชินกูเปียวราพิเดเตียนเสชิกามิตาสุเบลูเปียวชินออัตชินเดเลสุระปัจเมท้าวราพยากูเจ้ายุนจุยหลังขยีโรตุไล่ตัวตมียโตตุรุดีมิงกลาชิจายทูตุเปียวลินตินดีมิเล่นเน่ลุสองจุยยาโตอสากูสายาลิงมีมิงกลาชิจุยกองสายาลิงมีทีนี้มายาดีเต้นเองนามาเมียสวาอตีโดสปินหน่วยปิงแก่ดุลกางตาตมีรูดีเต้นสปวยปัดเลนัยใส่ปิวโดตันลวนปินเมียแก่ดุลกางพิจาริงมีท้าวราพยากูเจ้ายินโตตูดีทูตุโดมิงกลาชิลิงมีท้าวราพยาดีซิองตรองโบกะกองจีปีรอมูยีเยรูซาเล็มมิวขันยาโดกองจูกูตัดลงมินยามีมิตาตมีรูนัยผัวมินโดตาตมีรูกูเลมินยาลิงมีอิตยิละมิวนัยยิงวจินชิบาสีโตพยาตะคิงกูเจ้ายุนโตตุรุเยมิตาสุกาดีกองจีมิงกลาดีลาลิมีนะพยาตะคิงกูเจ้ายุนจินนะวันนี้มาเลยจนเนปปาเปียวเลยพยาตะคิงกูเจ้ายุนเดสุราคาบาเลยนะตุชิมาตรงนี้ดาพงบูนะพยาตะคิงกูเจ้ายุนจินสุราคาดูสเรกูช่างจินพิเดอปิกูช่างจินพิเดตันชินเนนี่จินพิเดอะไรจังพยากูเจ้ายุนชินดีปิญญาอีอชุกอจารจนรู้ว่าพิลุครียันดีปิญญาไม่ใช่อะไรซาตินดากูเปียวราโมบหุตุดาไม่ใช่ดากูเปียวราโมไอ้จังฮอชิคันจิเลอังเงเช่าเทมาจนรู้ขนาดเปียวรางะลูดูดีปิญญาเนตอจังเปียสีใจอีเดไอ้ดากะซาตินดากูเปียวราโมบุยไม่ยะดากูเปียวราโมพยากูตีโตปิญญาอัมมันกูตีโตปิญญานะพยาตะคิงกูตีโตปิญญาไอ้ได้จังท้าวราพยากูเจ้ายุนยุยหลังขยีตัวไล่ตัวตมีตัวตุรุนัยมิงกลาชิเดกูเย่เล่นเนี่ยลุกสองยากูเย่ลุกสองยาเดอจูขันยาลิมีสุดตองปอมาจนขณะเปียวเลยตุรุยันลุกไปเมตุรุมาอจูมาขันยาเล่นให้ลูกเด็กจูขันยาลิงเมมิงมาดีเลยตีมยาสวัสดีแต่เดสปินหน่วยปิงเกตุพิลิงเมขลีดีเลยสปวยนามายันลาเดเป็นเลลูเบพิจาริงเม
Edi ayaga tapiro tu biore tawra payaku jau yun do turi tudu do mingala shilling me gong sa yaling me no mingala shi gong sa yaling me luya droli negative no anuk le khana ne be pyo ja de gong sa de khriyan so lo shin gong sa chin me pyo de gong sa chin ga no khriyan ni twet mhok bu khriyan soda ka sin ye ya men chan sa the ma ai lu mishi ba bu ဘုရားသခင်ကိုကြောက်ရွံ့တဲ့လူကကောင်းစားနိုင်တယ်ဘုရားတရားနဲ့ဘုရားသခင်ရဲ့တရားတော်ကိုအမြဲတမ်းဆင်ခြင်အောင်မိတဲ့သူကအောင်မြင်ရလိမ့်မယ်အကြံထမြောက်အောင်မြင်ရလိမ့်မယ်ကျွန်တော်အဲ့ဒီစာအုပ်တည်လေးထဲမှာအများကြီးရေးထားတယ်အဲ့ဒီကောင်းစားခြင်းဆိုတာက prosperity ဆိုတာက prosperity ကတချို့ဆရာတွေကတောင်မှပြပြထန်တယ်ပြော prosperity ကောင်းစားခြင်းဆိုတာကကျမ်းစာထဲမှာလည်းမရှိဘူးကျမ်းစာထဲမှာဒီလောက်ရှိတာဘာဖြစ်လို့မရှိဘူးလို့ပြောနေတယ်လေကျွန်တော်တို့က materialism နော်ရုပ်ဝတ္ထုပစ္စည်းတွေရဲ့ကောင်းစားခြင်းနောက်ကိုမလိုက်မိဖို့အရေးကြီးတယ်မလိုက်မိဖို့အရေးကြီးတယ်ဆိုတော့ဒီမှာနော်ဖျားသခင်ကိုကြောက်ရွံ့ပြီးမှနော်ဖျားကနေပြီးတော့ကောင်းကြီးပေးနိုင်တယ်ဆိုတာကိုဘုရားသခင်ကိုကြောက်ရွံ့ခြင်းကအမတန်မှမိသားစုမှာအရေးကြီးတယ်ကျွန်တော်တို့မိဘဒီသားဘုရားကျောင်းမှာလာပြီးတော့မှခလေးတွေဘေရောက်ကိုရောက်မှမသိတော့တဲ့အချိန်များရှိတယ်ရှက်ကြီးတို့တောင်မန်ကပြောဘူးတာကျွန်တော်တို့သူအမေရိကသွားတော့ငါတဲ့နော်အမေရိကမှာသွားတော့ဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီအမေရိကမှာပါစတာအင်းမတဲတယ်ပေါ့နော်သူ့ကလေးကိုစန်ဒေးနေ့ဆိုတော့ဘုရားကျောင်းသွားရအောင်တဲ့အဲ့ဒီပါစတာရဲ့သားကခင်ဗျားကငါ့ကိုဘုရားကျောင်းသွားရအောင်လို့ခေါ်ပိုင်ခွင့်မရှိဘူးတဲ့ငါသွားချင်သွားမယ်ငါမသွားချင်မသွားဘူးအဲ့လိုပြောတယ်တဲ့ရစိတ်ထိခိုက်သွားတယ်တဲ့နော်ဆိုတော့သူ့ကလေးတွေတော့မဟုတ်ဘူးလေနော်ဒါမဲ့သူတဲတဲ့ကလေးတွေအကြောင်းပြောဘူးတာနော်ဥပမာနဲ့ပြောတာလားတကယ်ပြောတာလားတော့မသိဘူးနော်ကျွန်တော်ခုထိမှတ်မိတယ်ဆိုတော့ကဘာလဲဆိုရင်ကျွန်တော်တို့မိဘတွေတာဘုရားကျောင်းရောက်ပြီးတော့ခလေးတွေဘယ်ရောက်နေမှမသိလို့ရှိရင်ကျွန်တော်တို့စိတ်ထဲမှာမပျော်နိုင်ဘူးနော်စိတ်ထဲမှာမပျော်နိုင်ဘူးအဲကြောင့်ဘုရားသခင်ကိုကြောက်ရွံ့ခြင်းကိုးကွယ်ခြင်းယုံကြည်ခြင်းဆိုတာကငယ်ကလေးကကျွန်တော်တို့ကအတူတူအဲ့လိုနဲ့အသက်ရှင်မှသာလျှင်ကျွန်တော်တို့စိတ်ချမ်းသာမှာဖြစ်ပါတယ်လောကီစည်းစိမ်တွေပတ်စံတွေဒါမှမဟုတ်ရင်စားတော့တွေအဝတ်စားတွေအများကြီးရှိတယ်ထောင်းတော့ကျွန်တော်တို့ခလေးတွေနော်ဘုရားကိုမသိဘုရားကိုကြည့်မဆိုင်ဘုရားကိုမကြောက်သူတို့ဟာနဲ့သူတို့ကြိုက်တယ်လို့နေတယ်ဆိုလို့ရှိရင်အဲ့ဒါလည်းဝန်းနေစရာကမရှိတော့နော်ဘာဖြစ်လဲဆိုရင်ကျွန်တော်တို့အမွေဆက်ခံမဲ့လူတွေကသူတို့ဖြစ်တယ်နော်သူအဖေတုန်းကနော်ဘယ်လောက်ယုံကြည်ခဲ့လေသူသားခေတုန်းကသူသမီးခေရောက်တဲ့အခါမှာကျတော့အဲ့လိုဟာမျိုးမဖြစ်ဘူးဆူတောင်းခြင်းကျွန်တော်တို့အားလုံးသိပါတယ်ဒီမှာကျမ်းစာတစ်ချက်ကိုဒီရှင်ယောဟန်15ကနော်အားလုံးတော့မဖတ်ဘူးယောဟန်15ကဘာကိုပြောတာလဲဆိုလို့ရှိရင်နော် relationship ကိုပြောတာဖြစ်တယ်နော်ဆက်နွယ်မှုကိုပြောတာဆက်ဆံကြီးကိုပြောတာဆက်ဆံတာကိုပြောတာဖြစ်တယ်နော် relationship ခမဲတော်နဲ့သားတော်နဲ့ဆက်ဆံတာကိုပြောတယ်ခမဲတော်နဲ့သားတော်နဲ့နှုတ်ကပတ်တော်နဲ့တန်ရှင်တော်ဝိညာဉ်တော်နဲ့ဆက်ဆံတာကိုဒီယောဟန်ခန်းကြီး15မှာအကုန်ရှိတယ်နော်အစအဆုံးဖတ်ကြည့်ပါနော်ဘယ်နေရာမှာတည်နေလို့ရှိရင်ဒီနုဒီငါနဲ့တည်နေလို့ရှိရင်ဘာဖြစ်လို့လဲငါဒီခမဲတော်နဲ့တည်တယ်အဲ့ဒါနဲ့နောက်ဆုံးကြတော့တန်ရှင်တော်ဝိညာဉ်တော်အကြောင်းကိုသူပြောသွားတယ်အဲ့ဒီလိုတည်လို့ရှိရင်တဲ့နော်ဒီနေရာမှာတကယ် promise ကတိတော်ကပါလေဆိုတာကိုကျွန်တော်တွေ့ရတယ်နောက်6မှာ6ကနေဖတ်6ခဏနော်ခဏမှာတင်တို့ဒီငါ၌တည်၍ငါစကားဒီတင်တို့၌တည်လင်တင်တို့ဒီတောင်းချင်သမျှကိုတောင်း၍ရကြလိမ့်မယ်အမလေးအန်အောစရာကောင်းတာနော်တောင်းချင်သမျှတောင်းလိုက်ရမယ်တဲ့ဘယ်သူပြောတာလဲဆရာစံကျုံတို့ပြောတာမဟုတ်ဘူးနော်ဘယ်သူပြောလဲယေရှုပြောတာနော်တင်တို့ဒီငါ၌တည်၍ငါအဲမှာအမြဲတမ်းငါနဲ့ဆက်သွယ်ရှိနေမယ်ဒါနဲ့လည်းမရသေးဘူးမပြီးသေးဘူးတင်တို့ရဲ့အထဲမှာငါရဲ့စကား
Tini me solution, you down in the mere tomba. Mayabu Suda machining wood. And I shook a great bidwara. Genoruye, meet Tasu, Genoruye, attendo di. Payat kin ye mena ku shapiro ma su tondo mitasu. Su tondo attendo. Imatama yijide. Khalidi su matang tabene manitwapu. Yeah, yijide. So that you know, Malay Khalidi Shide, that may meet Dasu a seaweed, you know, ni Malay Piobu Midware. Meet Dasu a seaweed, Jailu Yamalubu, Khalidi Amakan, will he? Tangajin de Opio, Philippine Ma, John de Lutio Shidi. Through Midasu or Khalidi on it. A pitch on the Davono, Zenith and a Kalia through Lighthouse. And it in a jar of Midasu seeing up here tonight. Ha, Jalada, Tamini Obesrole. Mapilu Ella Hodre, not the Yaholi Chinira. The Yaholi Chinira. I am Jarale Macomuli, no. Pin my Teriashi. A fury. Kanakanachi. Suro. General Eddie, a pine one, no, suit down jean, no, suit down jean, ooh, General Miran, Midasuye, a chick, General Salty poo, no, suit down a sura Khalidia late basi. A General Hakam, I need a man, Lena, suit down a Khalidi go pubiro suit down a, Sura Khalidia, Piajan Tuabu, Suraturu, take Piosia Malurobu. Sudan Siwi, Toazia, Pidesura, Hotrugu, take it up Yosia Malubu. Eddie Pine, Shide, how we say, no, she did it. Sagana Townjin. That didn't it only God, you know, and in it, Payat, Kinne, you know, do ne, set to a mulu, you know, sweetheart. Now Payat Kinne, Ludine, no. Piat can go young Jigu Sachin, Piat can go Guachin, Piaku, Chow Yun Chin, Piaku, suit down chin, no, suit down chin, Piat can go suit down chin, die. At a young suit down chin, I promise sleep it here, which no pure. Down in Yame, shall in 2 minutes, the Gakao in Punpi made. No suit down chin, I promise sleep it there. Then doing a night, you ask a guy, it into 10 shini Lucy. They knew the towns in the Mia town, Yajaling me. Eraka, the Yeshua Yanto de Lube Pio, no? Eddie had a chunche lady, Michilushin, Ludia, Poriposani Mavo. In a Sutonia, down the Ming Apele, Suramimo Bene, Minudi, Nana Diame. Mascale, Ninu Dema Shiame. Eddie Lunes down like Lucian, down the Mayama. Na elune piotoara pide era number tiga ni leatiga payane generune no bidoma diaga no generu payane le sign de lune le sign no payat ki ne le sign de lune le sign de a chong ku generu ma ira pide number tiga ba le so lo shi in sakana thong chin no sakana thong chin no listening loop Jolu Yare, General Pastoral Counseling Majaro General listening Kore, Damet Chani Yadi Majaro Edaka obedience, na Tong Chin, Light Na Chin, Na Kan Jin Bono, Eri Jangu, Pura Pide, Suro Luka Kanji Seti, Namania Legend of Pio Bibi. A Jinduri, I hope you those Gaku Jayu not town eat. Jayu not town. The sugar not town eat, Majabu. I'm a jara. I will not pin the Rasulem of Pinbuli to a Kayu Masada. Not town listening. Suro Dima, Luca said it tema, she should be out what is a car to trolley. Tambushi. Malay solution, Nase Kunma. Todo Mino, Mingma, the Yaudila, Lusu, we take a call, you Kuroku, Luedo, one it, Sudo Mudo, Tamia, Dimingla Shibai. Yishu Biora.
กูรู้กูรวยได้วันไอ้เด็กมิงมาเนี่ยนู้สู้เด็กมิวตมีกับเบลล์อาทิมิงกลาชิดเลยไอ้ลูกพิโรเยซูกับพระพิโรเลยกูรู้กันเลยเด็กแกพยาเอาเนเสชิกูรู้กันพยาตคินี้นุกปัตตยาโรกูนายุยจินสังโดตูดีเมียสวาโดมิงกลาชิดีหูมิงโดมูอีกูรู้ยังนุกปัตตยาโรพยาชินยังนุกปัตตยาโรพยาชินยังพ้นเปียเช็ดเปียวเปียเช็ดกูจ้าปิโรมานาปิโรมาจินสังโดตูดีเด็ดจะชี้อยู่ต่างกันแล้วมาแต่ไม่เปลี่ยนอะไรมาแต่ไม่เปลี่ยนอะไรตัวแบ็กกราวด์มาตูลูนี่มาบ่เนาะสักลงเลยมาตูลูนี่มาบ่นาอยู่จินสังโดตูจินสังโดตูสุดาก็บาเลยปิวลูกโดตูขอเลยจนเราบุตรบัตรในงานมานี่เราบาเคชิดเลยสิจินดานเนี่ยลูกดากัวจนเรารู้ว่าโชคทวีนี่จนเรารู้ว่าจินเดลูกพิโรเรขามาบุตรบัตรเรียกขอว่าบ้ามาไม่ชีเบเนอิสิทายพิโรมากูยังนั่งดาร์มาชีเดฮาริกูคงเพทุกไลอาลุงดีเนี่ยมาห้องลองจีพิษอ่อนตัวจูสารคริสเตียนเมดิเทชันจะรอตัวอินดาบุตรบัตรเมดิเทชันจะรอทุกดามาดูจนเรารู้ว่าเทมาตัวอินเนี่ยตัวอินบีมาจนเรารู้ว่าลูกเดน่ะเอริไปเอริจังง่ายพยาธินินกบัตรยาโรกูนายุยจินสังโดตุฮามิงกลาชีเดเราไปดูมาพันเลยเอฟคันจิเช่ามาพักกินยากุกูพยังเนาะยากุคันจิติดอังเงเสกุกูขณะพยังดูวิละดูพิจุยงาชิดดองเงียกูรูขัดเต็งดอตุรูดีน่าจะชินงาลินเมียนจัสีสกาเปียวชินงาละกองอเมียทวชินงาละกองนี่จัสีน่าจะชินงาลินเมียนจัสียังยีจีเดน่าท่องตับผู้น่าท่องตับผู้สุดน่าท่องในสุดที่ขามาเลยอายุใส่ปิโรมานาทองชิน tentative listening บ่อายุใส่ปิโรมานาทองชินอิมตามะอยีจีเดนาทองชินไหนนาเจชินไหนลินลินเมียนเมียนนาทองมาเดสกาเปียวผู้อเมียทวดผู้เจาะนี่จะมาเดฉันรู้ว่าเมียนเปียวชินเดเมียนโดตาทวดเมียนนองได้ยะเมียนนาทองมาเดนาเจชินหาลินเมียนจะสีเดสุดเบตูก้าบากูน่าทำเลยมันนี่อะไรฉันรู้เปียวปีบิลินเนี่ยไม่ยาสนิมองนั่นจ่าเทมาเบตูเยสกากูเบตูว่าน่าทำเลยมิงมานี่ยังงาสกาน่าทำยามั้ยมิงมาก็วันขันยาไม่น่าขันยาไม่รู้เปียวเลยเนาะอะไรติดท่าติดเชิงลงแล้วกูว่ามิงมาสกากูน่ามาทำยาบุล่ะน่าทำยาบารีเจนเตียวเนี่ยเตียวน่าทำแต่ผู้อิมตามาอีจีเดกูเปียวราจีเบตเพกะฮาวเก้เปียวราเมสุรามิวารอฉันรู้มันขันอยู่ตินบูตินตูเมียเปียวราเล่น่าทำแต่ผู้อีจีเดอะไรเจ้า counseling มาเลยมีอะไรรู้สึกวันเสาร์ชิน counseling ดีมามีอะไรจีสิเดcounseling มาอายุจีสุงกะบาเลยน่าทำจริงไหมน่าทำจริงไหมที่มาเสด็จว่าสิเดตัว counseling บ่แต่งบินตูบ่ฉันว่าแต่งบินตูลูกยอดท่าเลยแต่งบินตูแต่งบินเพชรบ่ตัวมันเนี่ยแค่สิเดบดูเนี่ยมาเลยมาเปียวหาบ่ได้ไม่แต่เยาสิมาเปียวชินเลยลาไปเราฉันก็สกาเปียวเลยเปียวเนี่ยเนี่ยป้าฉันก็คิดว่าเนี่ยป้าเปียวชินมาเอางาเชื่อไม่ยากหรอกฉันรู้สิตัวยินเทมาปีเจนนี่มาโอเคป่ะเปียวป่ะเปียวเลยอายะไปโอ้โหล่ะโอ้เอริลูล่ะตัวเปียวเลยปีโยนาอยู่วัดเราเปียวเลยปีโยปีเลยตัวเซ็กแต่มายันโปบาตัวละตัวเมียกูแต่งน้ำมาก้องนาดิเปียวอะไรผมบุตรตัวสิกเทมาตัวเนี่ยตัวสิกดูขายาวนี่ละอะไรที่กูดีเทมาพุ่งเลยเด็กขามาเจอตัวเจนมาตัวละ
ကျွန်တော်ကစကားပြောစရာတောင်းမလို့တော့ဘူးနော်နားထောင်ခြင်းရဲ့အကျိုးနော်အိုးဟုတ်လားအေးအဲ့ဒီလူလားအေးဟုတ်လားအဲ့ဒါပဲဒါမဲ့လူတွေကအဲ့ဒါရိုင်းခက်တယ်သူပြောလိုက်တာအေးဒါဆိုတော့ခင်ဗျာမှားတာနော်အဲ့လိုပြောချင်တာလေခင်ဗျာလည်းခင်ဗျာပဲလူနေတာလေအဲ့ဒီလိုပြောချင်တာအဆုံးအထိနားမထောင်နိုင်ဘူးနားထောင်နိုင်ဘူးအရေးကြီးတယ်အဲ့ဒါကြောင့်ဇနီးမောင်နှံလည်းနော်တယောက်နဲ့တယောက်နားထောင်ဖို့အရေးကြီးတယ်နော်အဲ့ဒါကိုကျွန်တော်တို့လေ့ကျင့်ကြမယ်ဒီနေရာမှာဘာကြီးထားလဲအဖက်ခန်းကြီး6အငယ်1ထဲမှာနော်ကျွန်တော်တို့အလွတ်ရတဲ့ကျမ်းချက်ဖြစ်တယ်ဗါလေသာသမီတို့သခင်ဖရာဤအလူတော်နဲ့အငီမိဘစကားကိုနားထောင်ကြလော့မိဘစကားကိုနားထောင်ခြင်းအမှုဒီတရားသောအမှုဖြစ်တယ်ကျွန်တော်မနေ့ကလည်းပြောတယ် it is lawful to listen to obey your parents ဒါတရားတယ်အဲ့ဒါကြောင့်မနေ့ကကျွန်တော်ပြောတာလေဘာဖြစ်လို့ဒီလူတိုးတက်တဲ့နိုင်ငံကြီးကမိဘတွေကခလေးကိုမပြောရဘူးမဆူရဘူးဆိုတာမျိုးอ่ะခလေးဒီမိဘတွေကဆိုလို့ရှင်ပြောတော့ဒါမျိုးอ่ะနည်းနည်းပါးတော့သူတို့လည်းစဉ်းစားတင်တာပေါ့နော်စဉ်းစားတင်တယ်ဆိုတာကရှိရင်လည်းရှိမှာပေါ့ဒါပေမဲ့ तू ကဒီတမန်ကျမ်းစာကဘာပြောလဲပြောရမယ်နော်နားထောင်ရမယ်ခလေးတွေကမိဘတွေရဲ့စကားကိုနားထောင်ရမယ်အဲ့ဒါကတရားပါတယ်ဆိုတော့ဖျားစကားကိုနားထောင်ဖို့လူတယ်နော်ရှာမွေလနဲ့ရှောလူရဲ့အကြောင်းလဲဒါပဲရှောလူကတော့သူ့ဟာနဲ့သူငါအကုန်နားထောင်ပါတယ်ဘုရားရှင်ကရှာမွေလကိုလွတ်လိုက်ပြီကဲသွားရှောလူကငါစကားနားမထောင်ဘူးသွားတဲ့အခါမှာကဲရှောလူရဲ့စစ်တိုက်တာဘယ်လိုလဲဘုရားသခင်ခိုင်းတာအကုန်လုံးလုပ်လိုက်တယ်အကုန်လုပ်ပြီးပြီဟာဒါဆိုတော့ကျွန်တော်ရဲ့နားထဲမှာနွားဟိုတန်တို့စိတ်ဟိုတန်တို့သူဘာငယ်တရိษံကြီးအတန်ကြီးကြားနေတယ်အဲ့ဒါတွေဘာဖြစ်တာလဲတဲ့မဟုတ်ဘူးအဲ့ဒါဘုရားရှင်ကငါ့ကိုအောင်မြင်ခြင်းအခွင့်ပေးတဲ့အတွက်ကြောင့်သူ့ကိုပူဇော်ပါလေကျေးဇူးတော်ချီးမွမ်းပါကျေးဇူးတော်ချီးမွမ်းတာနဲ့ပူဇော်တာနဲ့မကောင်းဘူးလားကောင်းတယ်ဒါမဲ့ရှမွေလကဘာပြောလဲ obedience is better than sacrifice နားထောင်ခြင်းကရစ်ပူဇော်ခြင်းတဲ့တာ၍ကောင်းတယ်တဲ့နော်သူကျမ်းစာကိုကျွန်တော်ခဏဖတ်ကြည့်မယ်နားထောင်ခြင်းကျွန်တော်တို့လည်းလေ့ကျင့်နိုင်ဖို့နားထောင်ခြင်း၌အာရဘုရားသခင်ဒီနားထောင်ခြင်း၌အာရတော်မူတဲ့ကဲ့သို့မိရှုရာရစ်အစရှိသောရစ်မျိုးတို့ကိုပူဇော်ခြင်း၌အာရတော်မူမီလောအလူတော်သူ့လိုက်ခြင်းဒီရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းဒီသူထိစီဦးထက်သာ၍ကောင်း၏နော်ဆိုတော့ကကျွန်တော်တို့အားလုံးသိထားဖို့နော်တိဓမ္မစာဆိုရင်ခန်းကြီး15အငယ်20မှာရှိပါတယ်အဲ့ဒီတစ်ခါလုံးကိုဖတ်ရင်လေဘုရားရှင်ကဘာခိုင်းတယ်လဲဆိုတာအဲ့ဒါကြောင့်နားထောင်ဖို့အဲ့ဒီလိုပဲကျွန်တော်တို့ဖခင်မိခင်နေလေခလေးတွေရဲ့စကားကိုနားထောင်ခဏပြောနေဆိုတာမျိုးမဟုတ်ပဲနဲ့သူတို့ဘာလူချင်းတယ်လဲသူတို့လူချင်းတာကအပူလားလူအပ်တာလားဘာလဲနော်စသည်အဖြစ်နားထောင်ခြင်းနော်တင်းတော်မှာလဲတယောက်နဲ့တယောက်နားထောင်ခြင်းရည်ကြည်တယ်နောက်ပြီးတော့မှကျွန်တော်ခဏပြောပြီးဘေးချစ်ချင်းမေတ္တာတော့ဒါဘုရားကိုချစ်တာဒီမခပဲနဲ့ကျွန်တော်တို့တယောက်နဲ့တယောက်ချစ်ဖို့နော်တယောက်နဲ့တယောက်ချစ်ဖို့မနေ့ကလည်းအများကြီးကျွန်တော်ဖွင့်ပြီးပြီအဲ့ဒါထပ်ပြီးတော့ပြောတော့ဘူးဒါပေမဲ့အဲ့ဒီကျမ်းချက်ကိုတော့ကျွန်တော်ယောဟန်7:34ကိုတော့ကျွန်တော်ခဏလေးဖတ်ချင်တယ်မနေ့ကတိကောခန်းကြီး73ကိုကျွန်တော်တို့ဖတ်ပြီးပြီဆိုတော့ယောဟန်ခန်းကြီး73ကိုခဏလောက်ဖတ်ချင်တယ်အဲ့ဒီမှာကျွန်တော်တို့ဘာရေးထားသလဲတမန်ကျမ်းစာကကျွန်တော်တို့ကိုဘာပြောထားသလဲဆိုတာတင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါဒီတင်တို့ကိုချစ်ဒီနည်းတူအချင်းချင်းချစ်ကြလောဟုပညတ်တစ်ကိုငါပြီး၏တင်တို့ဒီအချင်းချင်းချစ်ကြလင်လူအပေါင်းတို့ဒီထိုမေတ္တာကိုထောက်၍တင်တို့ဒီငါတပည့်ဖြစ်ကြသည်ကိုသိရကြလိမ့်မည်ဒီစကားကအမတမ်းမှအရေးကြီးတဲ့စကားဖြစ်တယ်တင်တို့အချင်းချင်းချစ်ကြတဲ့အခါမှာ
ဇနီးမောင်နှံချင်းချင်းချစ်ကြတဲ့အခါမှာမိသားစုသားသမီးတွေနဲ့ကလေးတွေနဲ့အချင်းချင်းချစ်ကြတဲ့အခါမှာအသင်းတော်အတွင်းမှာတယောက်နဲ့တယောက်ချစ်ကြတဲ့အခါမှာကြတော့လူတွေကအိုးဒီလူတွေကတကယ်ယေရှုရဲ့တပည့်တွေပဲတကယ်ခရိယန်တွေပဲဆိုပြီးတော့အင်းတို့သိကြလိမ့်မယ်တဲ့အဲ့ဒါကိုပြောတာဖြစ်တယ်နှိမ့်ချခြင်းမနေ့ကလည်းကျွန်တော်တို့ပြောတယ်နှိမ့်ချခြင်းဆိုတာကဘာလဲနော်ကျွန်တော်လည်းရှင်းပြတတ်ဖို့ရည်ကြည်တယ်အဲ့ဒါကအလုပ်ဖြစ်တယ်ပါစက်နဲ့ပြောနေလို့ကတိတ်မရဘူးနှိမ့်ချရမယ်နော်ဟုတ်ကဲ့နှိမ့်ချရမယ်နှိမ့်ချရမယ်ဆိုရင်လေကျွန်တော်တို့ကမနှိမ့်ချနိုင်ဘူးအဲ့ဒါကြောင့်ကျွန်တော်ဒီမှာငါဆိုတာကိုစွန့်လွတ်ဖို့နော်ငါဆိုတဲ့အဲ့ဒီဇာတိသဘောကိုစွန့်လွတ်ဖို့အဲ့ဒါသူများကိုဘာဖြစ်လို့ခွတ်မလွတ်နိုင်တယ်လဲဆိုလို့ရှိရင်ငါကပူပြီးတော့ကောင်းတယ်ငါကပူပြီးတော့မှန်တယ်နော်မှားတာကသူပဲနော်အစကကျွန်တော်ပြောတော့မှားတာကသူပဲငါမမှားဘူးသူကတော့မှရင်ငါအခွင့်အရေးဖွဲ့စင်တယ်အဲ့ဒါကအမြဲတမ်းလာအဲ့ဒါကြောင့်ငါကနှိမ့်ချဖို့အရင်ခက်တယ်အဲ့ဒါကြောင့်ငါတီးဟူသောနော်ကျွန်တော်တို့အထဲမှာရှိနေတဲ့ဟာကူကျွန်တော်ပဲပို့လို့တယ်ကျွန်တော်ဘာဖြစ်လို့ဒီမှာတိခန်းကြီး1ငယ်15ဖိလိပ္ပိကတော့မနေ့ကကျွန်တော်ဒီမှာဖတ်ပြီးပြီဘာကြောင့်လဲဖိလိပ္ပိအခန်းကြီး1ငယ်6ကဟုတ်တယ်ခရစ်တော်ယေရှုကဘယ်လိုနှိမ့်ချတယ်လဲဆိုတာသူ့ရဲ့ယာထိုးဒီနာမည်ဒီအလုံးထားခဲ့ပြီးမှဘာမှမဟုတ်ပဲနဲ့အင်္ဂလိပ်လိုကတော့ emptied himself လို့ရေးတယ်သူ့ကိုသူဘာမှမဟုတ်ဒလူဒီလောကကိုကြွဆင်းလာတယ်တဲ့အဲ့ကြောင့်ရှင်ပေါလုကလည်းသူ့ရဲ့စာဆောင်တွေကိုကြည့်တဲ့အခါမှာဒီမိုသေပရမဆောင်ခန်းကြီး1အငယ်15ထဲမှာမာယီထားတယ်ယေရှုခရစ်ဒီအပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွတော်မူသည်ဟုသောစကားသည်သစ္စာစကားဖြစ်သည်အကျွင်းမဲ့ခံယူအပ်သောစကားဖြစ်သည်အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏အပြစ်ရှိတဲ့လူတွေထဲမှာမင်းတို့လိုနည်းနည်းနော်မဟုတ်ဘူးငါရဲ့အပြစ်ကရမ်းကြီးပါတယ်နော်ဆိုတော့သူ့မှာကြွားစရာတွေအများကြီးရှိတယ်ဒါပေမဲ့သူဟာမကြွားဘဲနဲ့ဗာလဲနှိမ့်ချပြီးတော့မှတမန်တော်ဒီထဲမှာတောင်မှရေတွက်ဖို့တောင်မှအရန်ပဲခက်ခဲတယ်ငါအငယ်ဆုံးသောတမန်တော်ပါဘာမှမဟုတ်ပါဘူးဆိုတဲ့အကြောင်းကိုသူ့ရဲ့လောကအရာရှိတဲ့အရာမစင်လို့ထင်တယ်ဘာမှမဟုတ်ဘူးအဲ့ဒါကြောင့်နှိမ့်ချခြင်းဆိုတာကကျွန်မဘာမှမဟုတ်ဘူးကျွန်တော်ယောက်ျားပုံမှန်ပါတယ်ကျွန်တော်မိန်းမကပုံမှန်ပါတယ်ဆိုပြီးတော့တယောက်အောက်တယောက်နှိမ့်ချအဲ့ဒါကြောင့်အပရခန်းကြီးငါအငယ်27မှာတယောက်အောက်ကိုတယောက်ဆိုပြီးတော့ပြောတဲ့အခါမှာယောက်ျားရဲ့အောက်မှာမိန်းမကဆိုပြီးတော့မကြီးပဲနဲ့တယောက်အောက်ကိုတယောက်နှိမ့်ချရမယ်နော်တယောက်အောက်ကိုတယောက်နှိမ့်ချရမယ်လို့အဖက်အခန်းကြီး9အငယ်20နဲ့တိခရစ်တော်ကိုခန့်ညာသောအပြင်အချင်းချင်းတယောက်အောက်တယောက်ကိုနှိမ့်ချလျက်နေကြတော့နော်ကိုတယောက်နဲ့တယောက်နှိမ့်ချလျက်နေကြတော့ဆိုပြီးတော့မှသူပြောသွားတာဖြစ်တယ်နောက်ပြီးတော့စက္ကအနန္ချင်းဒီစက္ကအနန္ချင်းကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့လူအင်ဆန္ဒကျွန်တော်တို့ရဲ့အတ္တသဘောတွေအားလုံးကိုစက္ကတ်လိုက်တာဖြစ်တယ်တနည်းအားဖြင့်ကျွန်တော်ဘယ်လိုဖွင့်ခြင်းတလဲဆိုလို့ရှိရင်လက်ဝါးကတိုင်ကိုထမ်းခြင်းဖြစ်တယ်နော်လက်ဝါးကတိုင်ကိုထမ်းခြင်းဖြစ်တယ်အဲ့ဒါကြောင့်ယောမအခန်းကြီး6အငယ်6ခုနှစ်ကိုကျွန်တော်ခဏလောက်ဖတ်စီခြင်းနဲ့ယောမအခန်းကြီး6အငယ်6နဲ့9ထိုမှတပါငါတို့၏လူဟောင်းသည်ထိုသခင်နှင့်အတူလက်ဝါးကတိုင်မှအသေးသက်ချင်းကိုခံပြီးဟုငါတို့သိကြ၏အကြောင်းမူကားငါတို့သည်နောက်မှအပိတ္တရားဤအစေကိုမခံစေခြင်းကအပိတ္တရားဤကိုဖျက်ဆီးမည်အကြောင်းသည်တေတော်သူသည်အပိတ္တရားဤလက်မှလွတ်လျက်ရှိ၏တဲ့နော်လက်ဝါးကတိုင်မှအသေးခံပြီငါဆိုတဲ့စံကျုံတော်ကအသေးခံသွားပြီနော်အဲ့ဒီသဘောကိုပြောတာဖြစ်တယ်ကာလတိတိကောခန်းကြီး15အငယ်31မှာလည်းပဲကျမ်းစာကရှင်ပေါလုကသူ့ရဲ့အကြောင်းကိုသက်သေခံတဲ့အခါမှာခုနပြောတဲ့အတိုင်းပေါ့ငါဘာမှမဟုတ်ဘူးအငယ်ဆုံးဖြစ်တယ်31မှာငါဒီနေ့တိုင်းအသေးခံရ၏ဟုငါတို့
ตะเคียนยิชูคริสต์ในตีนดูอาจารย์จังงาวาจวะวันเมียวชินกูใจตีวิงาสุวรรณอีงาดีนี่ใจอติขันนะอติขันเลวะกัดแต่งสุราคะจนพี่เคยปันมาเลยพี่พี่เลวะกัดแต่งสุราคะบาเลยมันมีตีละตีชินเลวะกัดแต่งอัตชินจินมบุตีชินยัยตัดชินพิดนะสุดကျွန်တော်တို့ကဘာတိဖို့လူတယ်လဲဆိုလို့ရှိရင်ဒီယောမထဲမှာရှင်ဘောလို့ပြောတဲ့အခါမှာငါရဲ့လူဟောင်းဟာလက်ဝါးကတိုင်မှာယေရှုခရစ်နဲ့အတူတည်သွားပြီအဲကြောင့်ဂလာတိအခန်းကြီး1အငယ်20နှစ်မှာငါဒီခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအသေးခံပြီတဲ့အဲဒါကြောင့်လက်ဝါးကတိုင်ကလွယ်လို့ငါမှာကြွားစရာကိုမရှိတာစက္ကချင်းဆိုတာကကျွန်တော်ရဲ့ဇာတိသဘောဘာမှမဟုတ်ဘူးဆိုပြီးတော့မှတယောက်အောက်တယောက်စက္ကချင်းဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့မနေ့ကပြောတာကမိန်းမတွေကယောက်ျားရဲ့အုပ်စိုးမှုကိုဝန်ခံရမယ် commitment ရှိရမယ်နောက်ပြီးတော့မှ submissive နော် submit ရမယ်ဆိုပြီးတော့ပြောသလိုယောက်ျားကလည်းအသင်းတော်ကခရစ်တော်ကိုချစ်တဲ့ကဲ့သို့လက်ဝါးကတိုင်ပေါ်မှာအသင်းတော်အတွက်တည်ရဲတဲ့ကဲ့သို့မိန်းမပေါ်မှာတွေ့ရစက်ကရမယ်အဲ့ဒီလောက်အထိချစ်ရမယ်ဆိုတဲ့သဘောကိုကျွန်တော်တို့ထပ်ပြောတာဖြစ်တယ်အဲ့ဒါကြောင့်ဒီမှာခဏလေးနော်ဂလာတိကိုခဏလေးမကြော်ဘဲနဲ့ဖတ်ရအောင်ဂလာတိ6:14-15ထဲမှာငါဖြစ်လေငါတို့ယေရှုခရစ်၏လက်ဝါးကတိုင်တော်မှတပါအဘယ်အရာမျှဝါကြွားခြင်းမရှိပါစေနှင့်ထိုလက်ဝါးကတိုင်တော်မှာဤလောကသည်ငါအဖို့ရိုက်ထားခြင်းကိုခံရရှိ၏ငါသည်လည်းဤလောကအဖို့ရိုက်ထားခြင်းကိုခံရရှိ၏အကြောင်းမူကားယေရှုခရစ်၌အရေးဖျားလေးခြင်းအကျိုးမရှိမခံခြင်းလည်းအကျိုးမရှိတတဝါတစ်ဖြစ်ခြင်းသာအကျိုးရှိ၏တတဝါတစ်ဖြစ်ခြင်းလူတစ်ဖြစ်ခြင်းတကယ်တမ်းကျတော့ operation လုပ်တာဖြစ်တယ်နော် major operation လုပ်လို့ရှင်လူကိုအရင်တတ်တယ်မလားလူကိုအရင်တတ်တယ်လို့ပြောအောင်လေနော်လူကိုအရင်တတ်တယ်နော်သူဘာမှမသိရလေအောင်လှုပ်လိုက်ပြီးတော့မှအကုန်လုံးနော်ခွဲစိတ်ကိုသားပြီးမှအသက်ပြင်ရှင်စေတယ်အဲ့ဒီတိုင်းပဲလက်ဝါးကတိုင်ဟာကျွန်တော်တို့ရဲ့ဇာတိသဘောအဟောင်းတွေကိုရိုက်တခြင်းဖြစ်တယ်ဆိုတာကိုဒီမှာပြောချင်တာဖြစ်တယ်။နောက်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အချင်းချင်းနော်ဖယားနဲ့လူနဲ့ဖယားနဲ့ဒင်မကဘဲနဲ့ကျွန်တော်တို့အချင်းချင်းဘာလုပ်တင်တယ်လဲနော်နံပါတ်1ကပုံသက်တေကောင်းပြတ်နော်ပုံသက်တေကောင်းပြတ်ဆိုတော့ပုံသက်တေကောင်းပြတ်တာချင်းဆိုတာကဘာကိုပြောတာလဲအဖေကအရက်တောက်နေတယ်တာအရက်တောက်လို့မရဘူးနော်အရက်လုံးဝမတောက်နဲ့အောင်မင်းမလားမအောင်မင်းနိုင်ဘူးကျွန်တော်ကတောင်ပေါ်မှာလဲပြောတယ်နော်ဖခင်ကအရက်တောက်လို့တာကအရက်တောက်တတ်တယ်ဆိုလို့ရှိရင်ဝမ်းသာပါလို့ဘာဖြစ်လို့လဲဖေးတူသားရတာအဖေလောက်တာကိုလောက်တတ်တာကိုချီးကျူးရမယ်မတောက်စေခြင်းချင်းကိုကလည်းမတောက်နဲ့ဆေးလိအရက်လုံးဝမတောက်နဲ့နော်အဲ့ဒါပုံသက်တည်ဆိုတာကအဲ့ကြောင့်ကျွန်တော်ဘာရေးထားလဲဆိုလို့ရှိရင်နော်သားသမီးများဒီမိဘဆရာမများတငယ်ချင်းများထံမှတင်ယူသည်နော်သူတို့အနည်းကသူတို့ဘေးနားမှာရှိတဲ့ဟာဒီကိုသူတို့ကတင်တာလေနော်သူတို့ကတင်တာဆရာမဒီဆရာအနေတင်တယ်နော်အဲ့ကြောင့်ကျွန်တော်သမီးမူလတန်းနော်တငယ်တန်းပထမတန်းတက်တဲ့အခါမှာ ABC ကိုဖတ်နေတာလေဖတ်နေတော့ Q ရုပ်တဲ့အခါမှာကျူတဲ့ကျူအဲ့ဒါနဲ့သူ့အမိကဟာမင်းဖတ်နေတာမှားနေပြီတဲ့အဲ့ဒါကျူမဟုတ်ဘူး Q ဆရာမကကျူလို့ဖတ်တယ်ငါဆရာမတင်ပေးတာလိုက်တာဆိုတော့ဆရာတွေကသူတို့မင်းနဲ့လူစီကနေပြီးတော့သူတို့ကတင်တာဖြစ်တယ်ကျွန်တော်အစမှာကျောင်းသားတွေကဘာတင်မလဲနော်ခလေးတွေကကျွန်တော်ရဲ့အပြုတ်အမူဘာတင်မလဲကျွန်တော်တို့အတင်းသားတွေကကျွန်တော်ရဲ့အပြုတ်အမူဘာတင်မလဲကျွန်တော်ရဲ့အားပေးပုံလားကျွန်တော်ရဲ့မျက်နှာနေထားလားကျွန်တော်ဒီမှာဒါအောက်မှာလဲကျွန်တော်ရေးထားတယ်
ဆိုတော့ကာလတိအခန်းကြီး6အငယ်ခွန်8ကိုခဏဖတ်ရအောင်အဲ့ဒီမှာဘာရေးထားတယ်လဲဆိုလို့ရှိရင်နော်ကာလတိအခန်းကြီး6အငယ်ခွန်နဲ့8အလွဲမယူကြနဲ့ဘုရားသခင်ဒီမထီမဲ့မြင်ပြုခြင်းကိုခံတော်မမူလူဒီမျိုးစစ်ကျဲသည့်အတိုင်းအသေးအနှံကိုရိပ်ရလိမ့်မည်မိမိဇာတိပဂတိ၌မျိုးစစ်ကျဲသောသူသည်ဇာတိပဂတိအားဖြင့်ပုတ်ပြက်ခြင်းအသေးအနှံကိုရိပ်ရလိမ့်မည်ဝိညာဉ်ပဂတိ၌မျိုးစစ်ကျဲသောသူသည်ဝိညာဉ်ပဂတိအားဖြင့်ထာဝရအသက်ရှင်ခြင်းအသေးအနှံကိုရိပ်ရလိမ့်မည်ကျွန်တော်တို့ဘာစိုက်ခဲ့တယ်လဲဆိုတာရည်ကြည့်တယ်မိသားစုမှာဘာစိုက်ခဲ့တယ်လဲအသိတော်မှာအဖွဲ့အစည်းမှာကျွန်တော်တို့အတိုင်းအဝိုင်းမှာဘာစိုက်ခဲ့တယ်လဲဆိုတာရည်ကြည့်တယ်စိုက်တဲ့အတိုင်းရိပ်ရမယ်နော်စိုက်တဲ့အတိုင်းရိပ်ရမယ်အဲ့ဒါကြောင့်ကျွန်တော်တို့ကသားသမီးတွေအတွက်နော်ဇနီးတဲ့အတွက်ခင်ပွန်းတဲ့အတွက်နော်တင်းတော်အတွက်ပုံသက်တည်ကောင်းပြတဲ့နော်လူလားယုံကြည်ခြင်းအရန်ကြီးမှပြီမဲ့ကျွန်တော်တို့ရဲ့ပုံသက်တည်ကရစရာမရှိလို့ရှိရင်ကျွန်တော်တို့ဘာမှကျွန်တော်တို့ပြောတာထိရောက်မှာမဟုတ်နော်စသည်အပြင်ပုံသက်တည်အဲ့ဒါကြောင့်တိမောသေစီမှာလည်းပဲတင်းဒီလူငယ်ဖြစ်တဲ့အတွက်ကြောင့်လူပြူဖြစ်တဲ့အတွက်ကြောင့်တင်းဒီအသက်ကျွယ်နုပြူတွေကိုဘယ်သူမှမထီမဲ့မပြုစီနဲ့စကားပြောခြင်းကျင့်ကြံပြုမှုခြင်းတန်ရှင်းခြင်းစင်ကြယ်ခြင်းနော်တစ္ဆာဆောင်ခြင်းစင်ကြယ်ခြင်းရာမှာယုံကြည်သောသူတို့အားပုံသက်တည်ကိုဖြစ်စေလို့နော်တိပြခန်းခြင်းကအငယ်3မှာလည်းပဲပုံသက်တည်ကောင်းပြပါနော်တိတုမှာလည်းပဲပုံသက်တည်ကောင်းပြပါပုံသက်တည်ကောင်းနော် example model ဖြစ်ဖို့ရတဲ့အတွက်ကျွန်တော်တို့အမတန်မှရည်ကြည်တယ်အဲ့ဒါနဲ့ကျွန်တော်တို့မိသားစုကိုတိဆောက်ရမှာဖြစ်တယ်ဆိုတော့ဟိုတနည်းငယ်ကျွန်တော်ပြောတယ်ကျွန်တော်တို့မိသားစုเนาะကျွန်တော်မိလေးဒီနဲ့ဘုရားရှိခိုးတဲ့အခါမှာတခါတလေရှုပ်တာပေါ့เนาะသူတို့ကဘာအရင်နဲ့ရှုပ်တော့ကဲလာဆုတောင်းမယ်ခဏဆုတောင်းမယ်အင်းတို့ကစားစရာတွေထားလိုက်တချို့ကမထားနိုင်ဘူးသူဟာနဲ့နော်တယောက်ကကျွန်တော်လက်ကိုဆွဲတယ်ကျွန်တော်ခန်းထဲမှာဆွဲသွားတယ်ဘာပြက်လဲကျန်းစာအုပ်တွေကျွန်တော်ဘုရားရှိခိုးတဲ့အခါမှာကျန်းစာအုပ်ဖတ်တဲ့အတွက်ကြောင့်ကျန်းစာအုပ်ယူခိုင်းတယ်။အိုးကျန်းစာအုပ်ယူရမယ်။နော်ဆိုတော့ကျန်းစာအုပ်ယူတယ်ဆိုတာကအဲ့ဒါကအစပြုခြင်းပေါ့နော်။အိုးဘုရားရှိခိုးရင်ကျန်းစာအုပ်ဖတ်ရတယ်ဆိုတာသူတို့စကားမပြောနိုင်သေးပေမဲ့သူတို့ရဲ့သွေးသားထဲမှာလုံနေကြကိုသူတို့အမြင်နော်ကျွန်တော်တို့ဘာလုံနေတယ်လဲဆိုတာကိုကျွန်တော်တို့သိဖို့အရေးကြီးတယ်အဲ့ဒါကြောင့်ဘုရားကျောင်းသွားတာလဲကျွန်တော်နှုတ်ကြပြီးတော့မသွားစီခြင်းဘူးသွားမြင်သွားဘုရားကျောင်းအမြင်သွားရမယ်ကျမ်းစာတင်တာအမြင်သွားရမယ်နော်စောရုပ်မှာရန်ကုန်လိုဟာမျိုးဆိုလို့ရှိရင်အဲ့ကောနာအတကုံဖွင့်ပြီးမယ်စောရုပ်မှာအေးတိုက်ခါကြတာကိုနောက်ကြပြီးတော့မှဟာမလေးရှုပ်တာလူတွေကလည်းစကားပြောချင်ကြတာနော်အဲ့ဒါကြောင့်ပုံသက်တည်ကောင်းနော်ပုံသက်တည်ကောင်းအမတန်မှရည်ကြည်တယ်ခန္ဓာစိတ်ဝိညာဉ်နော်ကျွန်တော်တို့တိဆောက်ဖို့ building up နော်အဲ့လိုတိဆောက်ဖို့ရတဲ့အတွက်ကခန္ဓာကိုယ်အားဖြင့်မပြမလဲကျွန်တော်တို့ရဲ့စိတ်ဓာတ်အားဖြင့်မပြမလဲနော်သူတို့ရဲ့ဝိညာဉ်မှာဝိညာဉ်အတွက်ကျွန်တော်တို့ဘာပုံသက်တည်ကောင်းနေပြရမလဲနော်အမတန်မှအရေးကြီးတဲ့အချက်ဖြစ်တယ်လို့ကျွန်တော်အနေနဲ့မြင်တယ်ဒုတိယနံပါတ်10ကပါလဲဆိုလို့ဆက်ဆံကြီးနော်ဆက်ဆံကြီးဆိုတာကကျွန်တော်တို့စကားပြောခြင်းအများဆုံးစကားပြောခြင်းဖုန်းနဲ့ပြောတာလားတခါလေဖုန်းနဲ့စကားပြောတော့လူတွေကအာမနာတက်တယ်ဖုန်းနဲ့ပြောတဲ့အခါမှာဘာဖြစ်လဲတခါလေဆဲချင်လိုက်ဘာချင်လိုက်နေဘာဖြစ်လို့လဲရုပ်မမြင်လို့လေရုပ်မမြင်တဲ့အတွက်ကြောင့်ကြက်တယ်လို့ပြောနော်ဘယ်သူမှအမြင်ပြမဲ့ကျွန်တော်တို့ကလည်းကိုယ်နဲ့ကိုယ်လက်သေးလက်မောင်းတန်းပြီးတော့ပြောတဲ့အချိန်လည်းရှိတယ်ဘာလဲစသည်အားဖြင့်ပေါ့နော်အဲ့လိုဆိုလိုတာကဘာလဲဆိုလို့ရှိရင်ဆက်ဆံခြင်းကကျွန်တော်တို့အများဆုံးကစကားပြောတာကိုအသုံးပြတာဖြစ်တယ်အဲကြောင့်ကျွန်တော်ဘာရေးထားလဲဆိုလို့ရှိရင်နောက်မှကျွန်တော်ဖတ်မယ်စကားအပြောအဆိုကျွန်တော်တို့ကစကားအနည်းအမြင့်ချိုးသလားနော်ခါတေးတေးပြောသလားငါလည်းပြောလိုက်တာအဲ့လိုမှမဟုတ်ပဲနဲ့သူဝန်းနေနေတယ်ပြောတာအပြောခံရတာကနော်တော်လေးဒီထဲမှာခံစားမှုရှိတယ်နော်ကျွန်တော်တို့ကတော့ပြောလိုက်တာပဲလွတ်စပဲပြောလိုက်တာပဲကြိုက်တယ်လို့ပြောလိုက်တာပဲနော်တချို့ကပြောလိုက်သေးတယ်ငါပစတ်ပဲကျန်တာနှလုံးသားကအရန်ပြောတယ်မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးယေရှုကဒီနုရဲ့နှလုံးသားမှာရှိတဲ့အတိုင်းအပြင်မှာပြောထုတ်တယ်လို့ပြောတာကိုစကားကျန်တဲ့လူကအထဲမှာလည်းကြမ်းကြမ်းတမ်းတမ်းနေလို့နေမှာပေါ့နော်
နော်ဆိုတော့စကားပြောဆိုနော်ချူချူသားသားနဲ့အဲ့ဒါကိုလေကျွန်တော်တို့လေ့ကျင့်ဖို့နော်လေ့ကျင့်ဖို့အင်မတန်မှလူတယ်နော်စကားပြောဆိုသားသမီးဒီစီမှာနော်ကျွန်တော်တို့ရဲ့လင်မယားနှစ်ယောက်ကြားမှာကျွန်တော်တို့ရဲ့တင်းတော်ကြားထဲမှာနော်ချူသားတဲ့စကားကြီးတို့တန်ကြခန်းကြီး30ခန်းငယ်30လေးနဲ့ခန်းကြီး15ခန်းငယ်1ကိုခဏဖတ်ရအောင်ကျမ်းစာမြန်မာနေလို့ရှိရင်ပြင်ပြီးတော့ပြင်ဖို့ပညာရှိသောသူတို့သည်ကြားသိသောအရာကိုတင်ထားတတ်၏မိုက်သောသူ၏နှုတ်မူကားအကျိုးနဲ့ချင်းနဲ့နေဆက်၏နော်ပညာရှိတဲ့စကားတွေနော်ဘယ်လိုလုပ်ပြီးတော့သူတို့တင်ထားတယ်လဲဘယ်လိုလုပ်ပြီးတော့ပြောထုတ်တယ်လဲအခန်းကြီး15ထဲမှာအခန်းကြီး15ငယ်1ထဲမှာဖြင်းငင်းသောစကားသည်စိတ်ကိုဖြီတတ်၏ကြမ်းတမ်းသောစကားမူကားအမျက်ကိုနိုးဆော်တတ်၏ဒါဒီလေကျွန်တော်တို့တတိထားဖို့ဓမ္မအရေးကြီးတယ်ဆိုတော့ဆက်ဆံကြီးနောက်ပြီးတော့7နော်ဒုတိယနောက်ဆုံးက7အတိအမတ်ပြုခြင်းတရုတ်နဲ့တရုတ်အတိအမတ်ပြုခြင်းဟိုနေ့မှာပြီးခဲ့တဲ့ပတ်မှာလည်းကျွန်တော်ပြောပြီးပြီခလေးဒီလည်းအတိအမတ်ပြုလို့ရတယ်သူတို့စာမီပွဲအောင်တာသူတို့အတန်းထဲမှာလက်ဆောင်ရတာလက်ခုပ်တိပေးမယ်သမီးဒီလက်ဆောင်ရတဲ့အတွက်ကြောင့်ဒီလက်မလေးရတဲ့အတွက်ကြောင့်လားပြင်မစားရအောင်အဲ့ဒါလည်းအတိမတ်ပြုခြင်းမဲ့သူတို့ဝန်တာတယ်လေနော်သူတို့ဝန်တာတယ်ဆိုတော့အတင်းတော်အနေနဲ့လည်းလှုပ်ပေးလို့ရတယ်ဟောခလေးဒီစံပွဲအောင်နဲ့ဆယ်တန်းအောင်နဲ့နော်လက်ခုပ်တိပေးရအောင်လက်မလေးပေးရအောင်ဒါမှမဟုတ်ရင်နော်မာလင်းညာလေးသူတို့အတွက်လှုပ်ပေးရအောင်ဆိုရင်လည်းအဲ့ဒါတယောက်နဲ့တယောက်အတိအမတ်ပြုခြင်းဖြစ်တယ်ဆိုတာကိုတော့ဒီမှာဘာကြီးထားလဲဆိုလို့ရှိရင်ကဲ့ရဲ့ပစ်တင်ခြင်းမဟုတ်ပဲချီးမွမ်းခြင်းစကားပြောဖို့လေ့ကျင့်ပါနော်ချီးမွမ်းခြင်းစကားပြောဖို့သူများကို credit ပေးနိုင်ဖို့သူများကိုချီးမွမ်းဖို့နော်အဲ့ဒါလေ့ကျင့်ဖို့လူတယ်လို့ယောမအခန်းကြီး7အငယ်30ယောမအခန်းကြီး7အငယ်30နဲ့အငယ်35ကိုခဏဖတ်ရအောင်နော်ညီအကိုချစ်ချင်းအရာမှာပဂတိပုတ်ဖော်ကဲ့သို့တယောက်ကိုတယောက်စုံမစ်ကြလောချီးမွမ်းခြင်းအရာမှာသူတစ်ပါးကိုထက်ချီးမွမ်းကြလောဘယ်လိုပြောလဲသူတစ်ပါးဟာသူကိုထက်ချီးမွမ်းကြပါတဲ့15မှာဝမ်းမြောက်သောသူတို့နဲ့အတူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နဲ့အတူငိုကြွေးခြင်းကို၎င်းပြကြလောပြုကြလောဆိုတော့တယောက်နဲ့တယောက်အတိအမှတ်ပြုတာညဝန်းနေတာရဝန်းနေပါတယ်ဆုံးရှုံးမှုရှိတာဗမာပြည်မှာပဲမလုံနဲ့လေနော်လာပြီးတော့တငယ်ချင်းဒီလိုတင်းကြတယ်ဟုတ်လားဟုတ်တယ်အမလေးဝန်းနေစရာနော်ခဏတော့ဆူတောင်းပြီးလို့ရမလားချိန်ရမလားဒီဘက်မှာကျတော့နော်ဖုန်းနဲ့ဗာနဲ့လာဖို့ဖြစ်တဲ့အတွက်ကြောင့်လာလို့ရမလားခဏဆူတောင်းပြီးချင်းနေနော်ကလေးတွေဖျားလို့ဟုတ်လားကောင်းတာပေါ့ဆူတောင်းချက်နော်ကလေးတွေဖျားရင်ကိုယ့်အကိုဆူတောင်းအဲ့လိုဟာမျိုးမဟုတ်ပဲနဲ့လာနိုင်တယောက်နဲ့တယောက်အားပေးတယောက်နဲ့တယောက်ဝန်နေတဲ့နေရာမှာဝန်တာတဲ့နေရာမှာခင်ဗျာကလေးအဝတ်ရတယ်ဆိုဝန်တာဆက်ကောင်းလိုက်တာလာမယ်နော်ကလေးနဲ့အတူတူလက်ခုပ်တီးမယ်စသည်အားပေးတယောက်နဲ့တယောက်အတိအမှတ်ပြုခြင်းကအရေးကြီးတယ်နောက်အဲ့ဒီမှာမဿဲခဏအငယ်30ထဲမှာမဿဲခဏအငယ်30ထဲမှာဘာရည်ထားလဲဆိုလို့ရှိရင်တင်တို့ဒီကို၌သူတပါးပြုစေလိုသမျှအတိုင်းသူတပါး၌ပြုကြလောဤပညက်ကပညက်တိကျမ်းနဲ့အနာဂတ်ကျမ်းတို့ဤအချုပ်အခြာဖြစ်၏ကိုယ်ပေါ်မှာဘာဖြစ်စေခြင်းတလဲဆိုတဲ့အရာကိုသူတပါးပေါ်မှာပြုပါတဲ့နော်ကို၌သူတပါးပြုစေလိုသမျှအတိုင်းသူတပါးပေါ်မှာပြုပါကျွန်တော်ကိုချီးမွမ်းခြင်းနဲ့ဆိုလို့ရှိရင်သူများကိုလှုပ်လိုက်သူများလည်းလှုပ်လို့ရှိရင်ကျွန်တော်တို့စီမှာပြန်ပြီးတော့လှုပ်ပေးနိုင်တယ်ဆိုတဲ့သဘောကိုပြောချင်တာဖြစ်တယ်ဟုတ်ပြီနောက်ဆုံးကြတော့နော်ပွင့်လင်းမြင်သာမှုရှိခြင်းအဲ့ဒါကပြီးခဲ့တဲ့တပတ်လုံးမှာလည်းပဲခေါင်းဆောင်မှုမှာကျွန်တော်အများကြီးပြောပြီးပြီဆိုတော့ပွင့်လင်းမြင်သာမှုဆိုတာပါလေလျှို့ဝှက်ချက်မရှိဘူးနော်ငါယောက်ျားလှုပ်တာငါမိန်းမလှုပ်တာမရှိမသိဘူးဆိုတာတ
တောင်ပေါ်မှာကျတော့ဒီဖက်မှာကျတော့တမျိုးပေါ့နော်ဒီဖက်မှာကျတော့တမျိုးပေါ့နော်ကိုယ့်ရဲ့credit card စနဲ့အသုံးပြုတာကိုနော်ကိုယ့်ရဲ့ပိုက်ဆံသူ့ရဲ့ပိုက်ဆံမျိုးရှိတာဆိုတော့ဘာလဲနော်လျှို့ဝှက်ချက်သူများမသိအောင်နော်မိသားစုမသိအောင်လုပ်တာမျိုးမဖြစ်စေနဲ့ဆိုတာကိုကျွန်တော်တို့တွေ့ရတယ်တောင်ပေါ်မှာဆောက်တော်ဒီမှာခန်းကြီးမသက်ခန်းကြီးကအငယ်ဆက်လေးမှာတင်တို့ဒီဤလောက is အလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်နော်ကွယ်လို့မရဘူးလူဒီအားလုံးကအမြင်သာတဲ့နေရာမှာနေတဲ့သူတွေဖြစ်တယ်ဘာလို့တလဲဘာဖြစ်ကြတယ်လဲဆိုတာကိုမြင်တဲ့လူတွေဖြစ်တယ်ဆိုတာကိုကျွန်တော်ဒီညပြောချင်တာဖြစ်တယ်ဆိုတော့အကုန်ပြောလိုက်မယ်နော်နောက်ဒါဆိုလို့ရှိရင်နော်ခုနဖတ်ပြီးပြီသားသမီးတွေအတွက်ကောနော်သားသမီးတွေအတွက်ကောကျွန်တော်တို့သားသမီးတွေအတွက်ဘာလို့တလဲနော်သားသမီးတွေခဏပြောပါတယ်စာလံ98ကိုဖတ်ကြည့်ပါတရားဟောရာကျမ်းတွေကိုဖတ်ကြည့်ပါဘာကိုလက်ဆင့်ကမ်းရမလဲနော်ထိုင်ဒီဖြစ်စေထားဒီဖြစ်စေဘာတွေကိုကျွန်တော်တို့လက်ဆင့်ကမ်းရမလဲဆိုတာနော်သားသမီးတွေအတွက်တေးတန့်ကျွန်တော်ဒီမှာပေးထားတာမရှိပြီမဲ့ကိုယ့်အကူစဉ်းစားလို့ရအောင်ကျွန်တော်ဒီမှာ question အနေနဲ့သားသမီးတွေအတွက်ကောကျွန်တော်တို့ဘယ်လိုလုပ်ကြရမလဲဆိုတာကိုကျွန်တော်တို့တည်ထားဖို့အရေးကြီးတယ်စာလံ98ကိုကျွန်တော်ဖတ်ချင်တယ်ငါဤလူများတို့ငါတရားကိုနာကြလော့ငါမွဲ့ဆိုသောစကားကိုနားထောင်ကြလော့ပုံစကားကိုငါမွဲ့ဆို၍ရှေးကာလဤနေသောအရာများကိုဖော်ပြပေးအံ့ဘိုးဘေးတို့သည်ပြော၍ငါတို့သည်ကြားသိရသောထူအရာများကိုသားမြေတို့မှမဝက်မထားထာဝရဘုရားဤအကုန်ကျေးဇူးတော်နှင့်တကူတော်ကို၎င်းပြုတော်မူသောအံ့ဘွယ်သောအမှုတို့ကို၎င်းဖြစ်လက်သောသူအားဖော်ပြကြမည်အကြောင်းမူကားယာကုပ်အမျိုး၌တက်သေးတရားကိုစီရင်၍ဣသရေလအမျိုး၌ပင်ရတရားကိုထားတော်မူ၏တဘောမဖြောင့်ဘုရားသခင်၌စိတ်ဝိညာဉ်အမြဲမစေကပ်သောအမျိုးငင်းဆန်၍ပုံကန်တတ်သောအမျိုးတည်းဟုသောဘိုးဘေးတို့ကဲ့သို့သားမြေတို့သည်မဖြစ်ဘုရားသခင်၏အမှုတော်တို့ကိုမမိဘုရားသခင်ကိုယုံကြည်ကိုးစား၍ပင်ရတော်တို့ကိုစောင့်ရှောက်ခြင်းငါထိုတရားတို့ကိုဘိုးဘေးတို့အားသားတို့ဘိုးဘေးတို့သည်သားတို့အားပြသ၍ဖြစ်လက်တန်သောအမျိုးတည်းဟုသောဖွားမြင်လက်တန်သောသားတို့သည်တိနာလေ၍နောက်တဖန်မင်းမတို့အားပြသကြမည်အကြောင်းပြထားတော်မူပြီနော်ကျွန်တော်တို့မှာဘာဖြစ်ခဲ့တယ်လဲကျွန်တော်တို့ဘိုးဘေးတွေကဘုရားစကားကိုနားမထောင်ခဲ့လို့ဘာဖြစ်ခဲ့တယ်လဲအဲ့ဒါကြောင့်ဘုရားကိုဘယ်လိုယုံကြည်ကိုးစားရမလဲဆိုတာကိုမွေးတဲ့ခလေးဒီအပင်မမွေးသေးတဲ့ခလေးတွေကိုပါကျွန်တော်တို့လက်ဆင့်ကမ်းရမယ်မမွေးသေးတဲ့ခလေးတွေဘယ်လိုလက်ဆင့်ကမ်းမလဲခုနပထမပိုင်းမှာပြောတယ်လို့ကျွန်တော်တို့ခလေးတွေစီမှာယုံကြည်ခြင်းဘုရားကိုကိုးစားခြင်းကိုကျွန်တော်တို့ပြောရမှာဖြစ်တယ်အဲ့ဒါကြောင့်တရားဟောရာကျမ်းထဲမှာမောရှေကအကြီးအကျယ်ပြောထားတဲ့အရာကဘာလဲဆိုလို့ရှိရင်တရားဟောရာကျမ်းခန်းကြီး6အငယ်4 9ခန်းကြီး7အငယ်18 21ကအတူတူပါပဲအခန်းကြီး6ဖတ်နေကြဆိုတော့အခန်းကြီး7ကိုကျွန်တော်ဖတ်ပေးမယ်အခန်းကြီး7အငယ်18ကနေ20နဲ့1အထိပေါ့အခန်းကြီး7တို့ဖြစ်၍ငါဟောပြောသောဤစကားကိုစိတ်နှလုံး၌သွင်းထား၍လက်၌လက္ခဏာသက်တည်ကဲ့သို့၎င်းမျက်စိကြားမှာတင်းကျပ်ကဲ့သို့၎င်းခြိထားရကြမည်ထိုစကားကိုတင်တို့သည်အိမ်၌ထိုင်လျက်နေသည်ဖြစ်စေခရီးသွားသည်ဖြစ်စေအိတ်လက်ထားလျက်ရှိသည်ဖြစ်စေဟောပြော၍သားသမီးတို့အားတွင်တင်ရကြမည်အိမ်တကားမြို့တကား၌လည်းရေးထားရကြမည်တို့ပြုလင်ထာဝရဘုရားသည်ဘိုးဘေးတို့အားပေးခြင်းငါကျင့်ဆိုတော်မူသောပြည်၌တင်တို့အသက်သားသမီးများအသက်တာသည်ကောင်းကင်၌အသက်တာရှိတကဲ့သို့မြေကြီးပေါ်မှာတာရှိရကြလိမ့်မည်တဲ့အဲကြောင့်သားသမီးတွေကိုကျွန်တော်တို့ဘယ်လိုလုပ်မလဲအဲဒါကြောင့်မိသားစုနောက်ပြီးတော့အဲ့ဒီထက်အတိုင်းဝိုင်းကြီးတာကအသင်းတော်နော်အဲ့ဒီမှာကျွန်တော်တို့ဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ဥဆောင်မှုပြုရမလဲဘယ်လိုခြေတက်ရမလဲဆိုတာလေးကိုကျွန်တော်ဒီညနော်ပြောတာတော့အရန်များသွားတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်
ขณะเรา5 minute เราကျွန်တော်တို့အသိမများဘူးဆိုတော့5 minute လောက်ပေါ်ပါသွားပြီးတော့မှခဏလောက်ပြန်လာမယ်အတူတူစကားပြောကြမယ်အဲ့ဒါနဲ့ကျွန်တော်တို့ဒီတင်တန်းဒီရုပ်သိမ်းသွားမှာဖြစ်တယ်ခဏလောက်ပေါ်ပါသွားကြရအောင်နော်Long time saving, when you're done, say look movie. When you go to take a go to she and she wants it. She don't take for that. ကျင်းစာထဲမှာခလေးတွေကိုလမ်းလွဲစေတာဘုရားသခင်ကတော်လေးအရေးယူတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်အဲကြောင့်တရားဟောရာကျမ်းထဲမှာနင်တို့ခလေးတွေကိုလက်ဆင့်ကမ်းပေးပါအဲကြောင့်ပထမညမှာကျွန်တော်ပြောတာကဣသရေလလူမျိုးတွေကိုကိုယ့်ရဲ့အကြောင်းကိုကိုယ့်ရဲ့အခြေခံလေးကိုဖတ်တခါပွဲပါဖြစ်လို့လုပ်တယ်လေဒီယော်ဒန်မြစ်နားမှာကြောက်ပုံတာကဘာဒိပဲလေမသိဘူးကွာလူတွေကရှောက်လုပ်တယ်နေမှာပေါ့အဲ့လိုမပြောဘဲနဲ့သူ့မှာတမိုင်းကြောင်လေးရှိတယ်ဖျားရှင်ရဲ့ကဲတင်ခြင်းကိုအမြဲတမ်းကိုပြောပြီးတော့မှပတ္တခါလုပ်တဲ့အချိန်မှာလည်းပဲပြောရအဲကြောင့်ရှိမှာပွဲတော်မင်္ဂလာရှိတဲ့အခါမှာကျွန်တော်ခရိယန်ထုံးစံမလို့ပွဲတော်မင်္ဂလာစားရအောင်ဆိုတာတဲ့ကျွန်တော်တို့သိပြီးသားဖြစ်လေအဲ့ဒါကခပရစ်တော်ကကျွန်တော်တို့အတွက်ကူစားအသေးခံတဲ့ဟာကိုကျွန်တော်တို့ပြန်လဲပြီးတော့အောက်မိတရိယာဖို့ကျေးဇူးတော်ချီးမွမ်းဖို့တော့ဘုရားရှင်ရဲ့ကယ်တင်ခြင်းကြောင့်ကျေးဇူးတော်ချီးမွမ်းဖို့ဖြစ်တယ်ဆိုတာအမြဲတမ်းကျွန်တော်တို့အသိပေးနေရမှာဖြစ်တဲ့အကြောင်းပေါ့နော်အဲ့ဒီလိုပဲခလေးတွေကိုလည်းအောက်ခြေလွတ်တဲ့ခလေးတွေမဟုတ်ဘဲနဲ့လက်ဆင့်ကမ်းပါမမွေးသေးတဲ့ခလေးတွေတောင်မှအဲ့လေးလိုဖတ်လို့ရှိရင်အဲ့ဒီစာလံကောင်းတဲ့ဆက်ရှိကပူပြီးတော့ရှင်းတယ် generation to generation the next generation yet to be born နော်မမွေးသေးတဲ့ခလေးတွေတောင်မှခင်ဗျားတို့ဂရုစိုက်ဖို့လိုတယ်ဆိုတဲ့အကြောင်းကိုပြောထားတယ်အဲ့ဒါကြောင့်မဿဲခန်းကြီး78ထဲမှာယေရှုကပြောလဲဆိုလို့ရှိရင်အားလုံးမဖတ်တော့ဘဲနဲ့ကျွန်တော်အကျဉ်သူဒီငါမျက်နှာကိုထောက်ယူဤကဲ့သို့သောသူငယ်တယောက်ကိုလက်ခံနေထိုသူဒီငါကိုပင်လက်ခံနေငါကိုယုံကြည်သောဤသူငယ်တစုံတယောက်ကိုအကျဉ်သူဒီမားယွင်းစေလင်ထိုသူဒီလေပင်၌ကျက်ဆုံကြောက်ကိုဆွဲ၍နစ်နေသောပင်လေ၌နစ်မြုပ်ခြင်းကိုခံရလင်အနေသာ၍ကောင်းခလေးတယောက်လမ်းလွဲတာကိုဘုရားသခင်ကလုံးဝမဖြစ်စေခြင်းနော်ခလေးတွေလမ်းမှန်ပုနိုင်ဖို့ရတဲ့အတွက်ကျွန်တော်တို့မှာတာဝန်ရှိတဲ့အကြောင်းအသင်းတော်မှာကြီးမားတဲ့တာဝန်တစ်ခုရှိတဲ့အကြောင်းကိုကျွန်တော်တို့ဒီနေရာမှာတွေ့ရတယ်နော်ခလေးကိုလမ်းလွဲစီတဲ့လူကအဲ့ဒီလူနဲ့သူ့ရဲ့လေပင်မှာကျိတ်ဆုံကြီးဆွဲထားပြီးတော့ပင်လေချပင်ကျင်တော်မှာပူပြီးတော့တန်နေတဲ့ခလေးအဲကြောင့်ကဘာပေါ်မှာလည်းပဲဒီမှာခင်ဗျားတို့ပူသိတယ်ခလေးဒီဘယ်လောက်ဂယုစိုက်တယ်လေလူကြီးတွေတည်ရင်တောင်မှအဲ့လိုကြီးပြတ်နာမရှိဘူးနော်ဘာမှမသိတဲ့ခလေးတွေတည်တာကိုသူတို့ကအရန်နာကျင်မှုခံစားနေရတယ်အဲကြောင့်လူကာခန်းကြီးနှစ်အငယ်50နှစ်ထဲမှာသခင်ယေရှုဟာပညာလဲတူးတယ်နောက်ပြီးတော့မှဘုရားသခင်ရှိလူရှိမှာမျက်နှာตาရတယ်ဆိုတာကိုပညာတူးပွားလေဘုရားသခင်ရှိလူရှိမှာမျက်နှာตาရတယ်အဲ့ဒါကြောင့်ကျွန်တော်တို့ holistic development ပေါ့နော် holistic development ကျွန်တော်တို့ရဲ့ခလေးတွေ holistic development ပညာကြီးပဲလောကမှာတက်လို့ရတဲ့ပညာကြီးပဲနော် education academic ပဲတက်သွားတာပြီးတော့မှဘုရားကိုမသိတဲ့ဟာမျိုးမဖြစ်စေဘူးပေါ့နော်ဘုရားကိုလည်းသိမယ်ပညာလည်းတိုးတက်လာမယ်ဘုရားကိုလည်းယုံမယ်အဲ့လိုတိုးတက်လာတဲ့ခါမှာလူရှိဘုရားရှိမှာမျက်နှာရသောသူတွေဖြစ်မယ်ဆိုတာကိုဒီနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်အချိန်တစ်ခုပေးထားမယ်ဒီသင်္ကန်းစာနဲ့
ပတ်သက်ကြွတော်လကောင်းနောက်ပြီးခဲ့တဲ့သင်္ခန်းစာနဲ့ပတ်သက်ကြွတော်လကောင်းစိတ်ထဲမှာဟောဒီဟာတော့အရှာကိုပြန်မိမယ်ပြန်တော့ပြန်လာမှာပါမနေ့ပြန်မဲပွန်သွားမယ်ဂျွန်လတရက်နေ့ပြန်ရောက်လာမယ်နောက်ပြီးတော့ဂျွန်လ9ရက်နေ့ကြာမှပြီးကိုပြန်သွားဖို့ဖြစ်တယ်နော်ပြန်လာတဲ့အခါမှာလည်းပဲ3-4ညတော့3-4ည5ညလောက်တောင်မှရှိအောင်မယ်နော်6ညပေါ့9ရက်6ညတောင်မှရှိအောင်မယ်ဆိုတော့ဒါပေမဲ့အဲ့လိုဆိုရင်လေတင်ကြတာတွေရမ်းမိသွားပြီပေါ့နော်အခုတတိယနေတော့မှကျွန်တော်လည်းပြန်ပြီးတော့ပြောဖို့အချိန်ပေးမယ်ဆိုပြီးတော့ပြောထားတဲ့အတွက်ကြောင့်တင်ခဲ့တဲ့အရာဒီပေါ်မှာတော့၎င်းနောက်အခုဒီလိုတင်တဲ့အရာဒီပေါ်မှာတော့၎င်းသိကျင်တဲ့အရာတွေရှိလို့ရှိရင်ကျွန်တော်ဖြေနိုင်တာဖြေမယ်မဖြေနိုင်လို့ရှိရင်တော့ကျွန်တော်မသိဘူးလို့ပဲပြောမယ်အဲ့ဒီလိုအများရှိလို့ရှိရင်အနည်းငယ်အချိန်ပေးလို့ပါတယ်လောလောလတ်လတ်တင်နေရရောတင်နေစတဲ့ခါမှာလည်းကျွန်တော်တို့ချစ်သုံးလို့တော့ဘုံရချင်မှရတယ်ကျွန်တော်တို့ချီတီတစ်ခုခုရောက်လာတဲ့ခါမှာကျွန်တော်တို့ကျန်းစာကမပြောတလေဆိုတာမျိုးပြန်ပြီးတော့မှတရိယာပုဖြစ်တယ်ဖြစ်နိုင်လို့ရှိရင်မဆူလေးနဲ့ထားတဲ့လူတွေလည်းရှိတယ်အဲ့ဒီမှာကိုပြီးတော့မှပြန်ပြီးတော့လေ့လာလို့ရတယ်နော်မိသားစုနဲ့ပတ်သက်တော့မိသားစုနဲ့ပတ်သက်ပြီးတော့မှကလေးတွေနဲ့ကျွန်တော်တို့နဲ့ဟောမာမီယာပြောဆက်ရှိတယ်လေနာရလည်းပြောနေတယ်ပြီးတော့ကျွန်တော်တို့တွေ့ကြုံခဲ့တာတွေလည်းပြောနေတယ်။ဒါဆိုတော့နော်။ Okay ။အဲ့ဒါကတော့ကျွန်တော်တို့parenting workshop နဲ့လည်းဒီမှာကျွန်တော်ပတ်စာရတဲ့လေးစရာကိုဘုရားကပြောထားတဲ့မှာကျွန်တော်တို့ဘာလို့ဒီမှာတော့နော်။ကိုကလေးရှိတဲ့ကလေးရှိတဲ့လူတွေတော့ကျွန်တော်တို့ကဘာနာစုပေါင်းဒီကိုအကြီးကြီးတဲ့စကားပြောတယ်ပေါ့နော်။ဒါကပြန်ပြောလာတဲ့အခါမှာဒီမှာဘုရားနဲ့မနေ့ကကျွန်တော်ကအဲ့ဒီဟာကဘိုးဘိုးတော့စကားပြောတယ်ပေါ့နော်။အဲ့ဒါကလေးကြီးပေါ့နော်။အားလည်းပြောကြမှာတော့တာဝန်ရှိကြောင်းပေါ့နော်။ဒီလိုရှင်တော့ခုနကလည်းဒီတရားဟောရတဲ့နေရာလည်းပြောထားတယ်။ကျွန်တော်တို့ကပဲဖရာစကားကိုဘယ်လိုလဲဒီလိုဖရာလည်းဒီလိုပြောတယ်လို့မပြောရင်တော့ကိုယ့်ရဲ့ဘယ်လိုပြောမလဲမင်းချိုင်နေတဲ့ဖြစ်ဖြစ်ခရီးနဲ့စကားပြောတဲ့အခါမှာဖရာအကြောင်းကိုပြောလို့ရတယ်ဆိုတဲ့ဟာမျိုးပေါ့နော်။ဒီဒါဒီကိုထပ်ပြီးတော့မှအားရတယ်ဆိုတာပြောချင်တယ်။ပြီးလို့ရှိရင်တော့ဒီဘာသာစုကောင်းစုဆိုတာဒီမှာရဲ့ရှိတဲ့အရေးချင်းကိုဟိုပါတချို့တွေကအရေးချင်းလိုက်ပေးတာရှိတယ်နော်တချို့တွေကပညာပေးတာရှိတယ်ဆရာကြီးပေးတာရတယ်အဲ့တော့ကျွန်တော်တို့ဒီဘယ်လိုပြောမလဲကြာရခံတာပေါ့နော်ဘုရားခင်ကပေးထားတဲ့တာဝန်မှာသစ္စာရှိဖို့အရာကြီးကြီးတွေတဲ့ဟာပေါ့ဒီဖြစ်စေကျွန်တော်တို့တို့ပွားနိုင်အောင်တို့ကျွန်တော်တို့ကြာရခံတာတို့တဲ့ဖို့တို့တဲ့အောင်ပေါ့နော်တို့ဘာလို့ကျွန်တော်တို့ဆန်စကူကိုတင်ပေးရတယ်ဒီမှာအမေတို့ကပညာရှိဒီနိုင်ငံမှာတင်ပေးတဲ့ system နဲ့ကျွန်တော်တို့တင်လာခဲ့တာအားပေါ်တဲ့အခါမှာကျွန်တော်တို့ရက်ချတာဖြစ်တယ်ဟုတ်တယ်အဲ့တော့အဲ့ဒါကျွန်မ
လဲဆိုတဲ့ဟာဒီမှာဝန်တာရှိတော့မှဒီမှာလည်းထုတ်တဲ့ခုလိုပဲအကြောင်းပြောတော့ဒီမှာရတယ်ပေါ့နော်ဒီမှာလည်းကြာရတာကဒီမှာသစ္စာရှိရှိနဲ့ဘုရားအတွက်ဒီမှာလို့လုံးတဲ့ရတယ်ဘုရားအတွက်လို့ဆောင်တာဖြစ်တဲ့စိတ်ဓာတ်နဲ့ဒီမှာလို့ဆောင်လို့ရှိရင်တော့ဒီမှာရမ်းတော့ပျော်မယ်လို့ဒီမှာโอเคခလေးကန္တာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံထက်ဒီဖက်မှာပြီးတော့ကျွန်တော်တို့ခွင့်ရရတယ် material တွေနဲ့ resource တွေနဲ့ပြီးတော့ရနိုင်တယ်ဒီနတ်တဲ့နေရာတွေလည်းဒီဘက်ကပြီးတော့အတူတူရှိတယ်ရှင်းတယ်အဲ့ဒါတော့အသိတော်အနေနဲ့အဲ့ဒီခလေးကန္တာကိုအထူးကန္တာတစ်ခုအနေနဲ့ထားပြီးတော့မှ material တွေဝယ်ဖို့လူကြီးလည်းဖို့ရည်ကြီးတယ်အားလုံးကသိတဲ့အတိုင်းပဲခလေးတွေရဲ့ဆော့ကစားတဲ့ toys လေးတွေကပဲဖြစ်ဖြစ်အယုတ်လေးတွေပဲဖြစ်ဖြစ်အားလုံးကလည်းအရင်ဈေးကြီးတယ်နော်ကျွန်တော်တို့ဗမာပြည်မှာဆိုလို့ရှိရင်ဗမာပြည်ကအမျိုးမျိုး copy လုပ်တတ်တဲ့အတွက်ကြောင့်ဝယ်လို့ရတာလုံးဝ original နဲ့ကျွန်တော်တို့လုံးဝဗမာပြည်မှာမတတ်နိုင်ဘူးလုံးဝဝယ်လို့မရဆိုတော့အဲ့ဒီလိုဟာမျိုး resource မျိုးဟာမလို့လေဒီတိုင်းပြောလိုက်ဒါမဟုတ်ပဲနဲ့ခလေးတွေကသူတို့ကြည်တာသူတို့လှုပ်တာသူတို့မိနာနဲ့ကြားတာနဲ့အယံကွာတယ်သူတို့ကိုယ်တိုင်လုပ်မယ်ပကြီးဒီဆွဲတာဖြစ်ပြီးမဲ့အဲ့ဒါကဘယ်သူအကြောင်းလဲဘာလဲဆိုတာတွေကအကုန်ရှိတာလေနော်အဲ့ဒါကြောင့်ရန်မှန်တယ်ခလေးတွေခလေးလူငယ်တွေအဲ့ဒါမကြခင်လူငယ်တွေဖြစ်တော့မဲ့လူတွေလည်းရှိတယ်အဲ့ဒီအတွက်ကျွန်တော်တို့သိန်းတော်အနေနဲ့လည်းအဓိကအခန်းကဏ္ဍလုပ်ငန်းတစ်ခုအနေနဲ့ပေါ့နော်အဲ့ဒါကိုထားပေးနိုင်ရင်တော့ခလေးတွေအတွက်လည်းအများကြီးအကျိုးရှိမယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ကျေးဇူးတင်တယ်ဟုတ်ပြီကျွန်တော်တို့တိတ်မရှိလို့ရှိရင်နော်နိုင်ရလဲတွားနေတယ်ဆိုတော့ရှင်းနိုင်ခွဲလဲကျွန်တော်အများကြီးမကြော်ချင်ဘူးနော်တပတ်နှစ်ပတ်ထဲမှာဝင်သွားပြီလို့တင်တန်းကအညာတိုင်းဆိုတော့ကျွန်တော်လည်းအားနာတယ်အလုပ်ရမ်းပင်ပန်းတဲ့ကြားထဲကနေပြီးတော့ညတိုင်းလာတဲ့အတွက်ကြောင့်သူပဲဝမ်းသာတယ်ဆုတောင်းဖို့အစီအစဉ်တစ်ခုယူရအောင်နော်ဆုတောင်းဖို့ကျွန်တော်အနေနဲ့အရင်တင်ပြမယ်ကျွန်တော်ကိစ္စမဟုတ်ပြီမဲ့ဒီတင်တန်းနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ဆုတောင်းဖို့လူတာကဘာလဲဆိုလို့ရှိရင်အခုကကျွန်တော်တို့ information ရတာပဲဖြစ်တယ်နော် information ရတာပဲဖြစ်မယ်ကျွန်တော်အခုကျန်းစာကိုအခြေခံပြီးတော့မှခေါင်းဆောင်မှုတင်ပေးတဲ့အခါမှာခင်ဗျာဘယ်နေရာမှာပဲရောက်ဒီဝလုံကုန်းကနေပြောင်းပြီးတော့မှအဲ့ဒီလေးလာပဲမှလဲရောက်တနေရာမှာဥဆောင်မဲ့သူဖြစ်ရင်လေဘယ်လိုစိတ်ဓာတ်နဲ့ကျွန်တော်ခေါင်းဆောင်မှုတောင်းယူရမလဲဆိုတာသိသွားမှာပါအသင်းတော်ခေါင်းဆောင်မှုဆိုရင်တော့သူ့ရဲ့အသင်းတော်အလိုက်အသင်းတော်ရဲ့ structure ပေါ်မှာမူတည်တယ်နော်အသင်းတော်ရဲ့ structure အသင်းတော်ကဘယ်လိုသွားတယ်လဲ Baptist ကဘယ်လိုသွားတယ်လဲ Presbyterian ကဘယ်လိုသွားတယ်လဲဆိုတာ structure ပေါ်မှာမူတည်တဲ့အတွက်ကြောင့်အသင်းတော်ဟိုဒီလိုလုပ်ရမယ်ဆိုတာမျိုးကတော့ကျွန်တော်မပြောဘူးမသိတာမဟုတ်ဘူးမပြောတာပါနော်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီလိုဟာမျိုးပြောလို့ရှိရင်တော့ဒီအသင်းတော် fellowship အသင်းတော်မျိုးက background အမျိုးမျိုးကနေလာကြတဲ့အတွက်ကြောင့်ဘယ်လိုနည်းနဲ့ခင်ဗျားတို့ဥဆောင်ကြသလဲဆိုတာခင်ဗျားတို့ရဲ့ဆွဲထားတဲ့ပုံမှာမူတည်တယ်ကျွန်တော်ရဲ့တင်တန်းကဘာလဲဆိုလို့ရှိရင်ဒီလူဟာမျိုးဖြစ်ရင်လေဘယ်လူစိတ်ဓာတ်နဲ့ဘယ်လူသဘောထားနဲ့ဘယ်လူအပြုအမူမျိုးနဲ့ကျွန်တော်တို့ဥဆောင်မှုသွားနိုင်တယ်လေဆိုတာမျိုးကိုကျွန်တော်တင်ပေးတာဖြစ်တယ်ဘယ်နေရာမှာဘယ်ရောက်ပေါ့နော်အသုံးချလို့ရတယ်လို့ကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်အဲ့ဒါကြောင့်အသင်းတော်နဲ့မိသားစု connection ရှိတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒါကြောင့်မိသားစုကိုကျွန်တော်ပြန်ပြီးတော့ပြောသွားတာဖြစ်တယ်ဆိုတာကိုလည်းကျွန်တော်အနေနဲ့ပြောချင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဆုတောင်းဖို့လူတာကဘာလဲဆိုလို့ရှိရင်ဒီအသင်းတော်ဘယ်သူကပဲဥဆောင်အဲ့ဒီစိတ်ဓာတ်လေးကိုကျွန်တော်တို့အမြဲတမ်းမွေးထားဖို့မောရှိဒါဝိယေရှုအကြောင်းပြောတယ်နောက်ပြီးတော့စေခံတိုးထိန်စသည်အဖြစ်ကျွန်တော်အမျိုးမျိုးပြောသွားတာကသူတို့ဘယ်လိုဥဆောင်တယ်လဲဘယ်ကနေဘယ်လိုသင်ခန်းစာယူရမလဲ
ဆိုတဲ့အပိုင်းကိုပြောသွားတာဖြစ်တယ်နောက်ပြီးတော့ဒုတိယအချက်ကခလေးတွေအတွက်ဆုတောင်းဖို့လိုတယ်နော်ခလေးတွေကျွန်တော်တို့ဒီမှာရှိတဲ့အမတမတန်ဖို့ရှိတဲ့ခလေးတွေကိုကျွန်တော်တို့ကောင်းကြီးပေးပြီးတော့ဆုတောင်းပြရအောင်ဒီခလေးတွေလမ်းမှန်ရောက်သွားအောင်အသင်းတော်ကနေပြီးတော့အဲ့ဒါကိုခုနလေးပဲကျွန်တော်ပြောတယ်တာဝန်ကြီးတရက်အနေနဲ့ထားပြီးတော့မှအိုးကျွန်တော်တို့ခလေးတွေဘယ်လိုကြည်ပင်းလာတယ်လဲနောက်မှ3-4ယောက်လောက်မလာရှင်တော့ဘူးဒီမှာဘဝတနာမပါတော့ဘူးဆိုတာမျိုးမဖြစ်ရလေအောင်ကျွန်တော်တို့မှာတာဝန်ရှိတယ်အသင်းတော်မှာတာဝန်ရှိတယ်အာမင်နော်အကြီးပိုင်းပဲလာပြီးတော့မှခလေးတွေအပင်ရောက်သွားလို့ရှင်တော့ကျွန်တော်တို့ဝန်းနေစရာကောင်းပါတယ်အဲ့ဒါကြောင့်ဒီခလေးတွေနော်ဒီဘုရားကျောင်းထဲမှာဝတ်ပြုကိုယ်ွယ်ခြင်းထဲမှာမကြခင် praise and worship ဦးဆောင်မဲ့လူတွေဖြစ်လာမယ်လူငယ်ဦးဆောင်မဲ့လူဖြစ်လာမယ်အသင်းတော်ကိုဦးဆောင်မဲ့လူဖြစ်လာမယ်နော်အဲ့ဒီအတွက်အထူးသဖြင့်ဆုတောင်းရအောင်နောက်နံပါတ်3ကကျွန်တော်မနေ့ပြန်ခရီးထွက်ဖို့ဖြစ်တယ်ဆိုတော့တရက်နေ့ပြန်လာမယ်အဲ့ဒီခရီးစဉ်အားလုံးလဲဘုရားရှင်ရဲ့လက်ထဲမှာအပ်ပြီးဖို့နောက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းတယ်ကျွန်တော်ကယောဂတဲ့တော့မဟုတ်ဘူးallergy strong တော့မဟုတ်ဘူးဒါပေမဲ့ဘုရားကျေးဇူးတော်ကြောင့်ဟောဒီနေ့ထိဘုရားရှင်အကျမ်းမာခြင်းအခုပြီးတယ်ရန်ပြောတယ်မြတ်ရဲ့အခန့်ကျွေးမွေးမှုအားလုံးအဝတ်ကြည်မှုအတွက်လည်းထူးပဲကျေးဇူးတင်တယ်ပြန်လာအောင်မှာဖြစ်တဲ့အတွက်ကြောင့်နှုတ်ဆက်စကားတော့မပြောဘူးနှုတ်ဆက်စကားပြောတာတော့မကောင်းဘူးလေနော်ပြန်မတွေ့တော့မလူနဲ့ပြောတာတော့ကျွန်တော်လည်းမကြိုက်ဘူးကျွန်တော်သားရဲ့တမီးပေါ့နော်ကျွန်တော်မီလီဘန်ကောက်မှာရှိတာဘိုင်ဘိုင်ပြောတာ तू ရမ်းမုန်းတယ်ဘာဖြစ်လို့ငါအခုဘိုင်ဘိုင်လို့တယ်လေငါပြန်တွေ့မှာပေါ့တဲ့ဘိုင်ဘိုင်လို့တာ तू လုံးဝမကြိုက်ဘူးအဲ့လိုပေါ့နော်သူကဆုတောင်းကြဖို့လူတယ်ဆိုတာကိုကျွန်တော်ပြောချင်တယ်ခင်ဗျားတို့ထဲကနေပြီးတော့ဆုတောင်းခံချက်တင်ပြဖို့ရှိရင်လေကျွန်တော်တို့ခဏလို့ဆုတောင်းခံချက်တင်ပြရအောင်ကျွန်တော်တို့ထဲမှာမဟုတ်ရင်တောင်းမှဘာတွေ့ဆိုတာမျိုးရှိလို့ရှိရင်လုံးချင်တယ်ဒီကလုံးချင်လို့လည်းဒီလိုဖြစ်လာတာပေါ့နော်တကယ်ကောင်းဆောင်ကောင်းပြီးဖြစ်နေတကယ်ပြီးကောင်းပြီးတကယ်ပါလိကောင်းတကယ်ဖြစ်ချင်လို့ဒီလိုဖြစ်လာခဲ့ရတယ်တကယ်ကျေးဇူးတော်ကိုကြောင်းလည်းဒီဖြစ်နေတာပြန်ပြီးမှပို့ဆောင်တဲ့တဲ့ကိစ္စတွေလည်းအထူးကျေးဇူးတင်လို့ဒီမှာကြာရှိနေတဲ့အချိန်မှာတို့လုံးချင်တဲ့တန်မြင်ကတို့ကိုစူးစမ်းခြင်းတကယ်လို့နောက်ဆုံးတို့မလုပ်နိုင်တဲ့အရာတွေရှိနေတော့မှလည်းပြန်ပြီးမှဆူတောင်းတယ်ဆိုလို့ရှိရင်ပြန်ပြီးမှကိုယ်ဒီမှာပါဆိုရတော့ဆိုတော့ကျွန်တော်လည်းကျူးစားရအောင်ဒီမှာမလုပ်နိုင်တဲ့အရာလေးတွေလည်းပြင်းနေတဲ့ဆာလို့တဲ့အရာတွေလည်းရှိနေလို့ဆာပြီးမလုပ်နိုင်တဲ့အရာတွေလည်းရှိနေပြီ။ဒီတော့ပြီးမလုပ်နိုင်တဲ့အရာတွေလည်းအများကြီးရှိနေတယ်။ဒီအဲ့ဒါလည်းဘောနော်။ဆီတော့ခါကျတယ်။ပြီးတော့ပြန်ပြန်ဒီထုတဲ့ပြန်တဲ့နယ်တွေရှိနေတယ်ပေါ့။ဒီလိုမျိုးစကားပြောချင်တဲ့ကြားတဲ့ဆူတောင်းဒါလည်းပြောမှာလည်းဒီစကားပြောကြရအောင်ဒီရှိနေတာပေါ့နော်။ဒီလိုလည်းပြောရတဲ့ချိုးပြီးစီပါအောင်ရှိနေတဲ့အနာရှိဘူး။ဒီလိုဒီနာရီလည်းကျွန်တော်မှလည်းရောက်လာတယ်။ဒီလည်းဘောနော်အနာဘာမှမရှိပဲ။ကျွန်တော်မှလည်းကြားပူဆောင်တယ်။ဆီရလည်းတကယ်ကပူဆောင်တယ်ဒီရှိနေတာ။တရားဟောတယ်ဆိုတာလည်းဒီနာဘာမှမလုပ်ရဘူး။တနာရီလောက်နိုင်ဝဲတော့ရှိမှလူပြောရင်အားရပါရဟောရင်တော့သူတို့ဒီမာနာတဲ့ဒီကြတဲ့တိုင်းအားလုံးကိုတရားဟောဖို့ဖြစ်နေတယ်။သူ့တော်လည်းတရားနာကြမှာရှင်းပေးရတယ်ဒီတရားဟောတဲ့ဒီလိုရှိမှကြားရအောင်လည်းပြောချင်တယ်ကောင်းချင်ပါအာမင်ပြီးတော့ဆုတောင်းပေးကြဖို့เนาะနောက်ပိုင်းမှာကျတော့ကျွန်တော်ပြန်လာတဲ့အခါမှာကျွန်တော်ရဲ့ဗမာပြည်ကိစ္စတွေလည်းဆုတောင်းဖို့နောက်မှပြောကြရအောင်လေအခုကျတော့ကျွန်တော်တို့တင်တန်းနဲ့ဒီတင်တော်ဝေ BCF အတွက်ပေါ့เนาะဘုရားရှင်ကောင်းချီးပေးဖို့ကျွန်တော်တို့ဆုတောင်းရအောင်အားလုံးလာရအောင်လေเนาะဒီရှေ့ကိုအားလုံးလာပြီးတော့မှတယောက်နဲ့တယောက်လက်ချိတ်ပြီးတော့မှကျွန်တော်တို့
let's say Jabra Masu Town Ya Hong Kuna Pure Hari, Itindan, Piashin Kong Jibi Put, no, Luwaya, Luway me, Alo, this way Jame, Yatakin Sima, Seka Anan me, to the pit, Genoye, Badenga, Kimeru, Gusab, Satume, Kimeru, Satume, Kalidi, Kimeru, Piajang, Tinobu, Segwin Sare, Chitpiroma, Piagu Yongji Ludi, Celebro Pitabu, Drugo Town, Upide, Samari, Nagui Kimeru, Martin Nanla, on Town, Upide, Ludi, Twetle, General, Sutown Yao, Nobiro, the Tindo, Tin Majigo, Pine, Warangong Baptist Church School. Sutown Pia, we alone to the Qua Sutown, Javasu. Hallelujah, Nanda the Guish. Don't give them a chicken right down soon, don't let Army grow yet. Aro you shoot it up here, yet little up here. You went oh, we have been there to see the churches. You shoot it up here.
Mariana Nino Pavasino, get to the Chena, the Shino, a Tendo, Kissino, Lewe, Seka, and the Mare, the song the Sari, Lugini, Vigini, oh, Lugini, all the Shunama County Pivare, Abeso Yashi, the Patalo, Kuroshikia, Nukabato. Walilare avale kuroshitia kutole mamiba tudoda shito bendo a chinaruya melo darema o bien dan segwena ku ateshin ya salary county betna wa jesu tibare tubiamaka o ni sina lokwa yokani ya ne turi pinde toja ni sina lokde nyama chama chine tu kuroshitia county peba tadami dile kuroshitia yeshima Hiroshima, Vietnam, Yabo, Tafiya, Festival, William Memon, Utwabro, Matapala, Mimaki Bare, Julati Jenima, Didiama Chamaswane, Turua, Lokabatiano Miabu, Sentin Almibu, Roshipia, Selegi County, Peter Harova, Jesuti Bare, Didia, Literaru, Empiane, Kamale, Roshipia, Churune, Tupa, Shiroba, Yale, Chuswa, Yato, Kupirova, Momai Budi. Yoga Suri Andreka ni Tadaminu Kukoi Katanaro Ba Tedalo Sulu Apomadolka Napata Gwitru Suni Kere Suni Kunjane Dia Tendo Dia Chinani Dia Kani Tule Roku Jesutine Subiroma Tunaruya Lundanema Uroya Chimu Roku Jesuti Jine Tu Yesu Jesu Alamu Yeshu Nama Nekansha Javani Pabesotopia Amen. Amen.